မောဝိဝေသဝါရဏောမာကရုဏိကတာနမောဝိဝေသဝါရဏောမာကရုဏိကတာနမောဝိဝေသဝါရဏောမာကရုဏိကတာမဟာကရုဏိကတာအကြီးကျယ်မြတ်ပြားကရုဏာတရားကိုဝိနည်းသတ္တဝါတို့ပေါ်၌ထားတော်မူ၏ထသောမဟာကရုဏိကတာအောက်တန်္ဂရာသက္ကာယအထက်တန်္ဂရာသက္ကာယဟုဆိုအပ်သောသက္ကာယနှစ်ဌာနသို့မကြက်မယောက်ရအောင်ဆုံးလျှောက်ခဲ့တင်မဟာကရုဏာရှင်လည်းဖြစ်တော်မူ၏ထသောမဟာကရုဏိကတာဒုက္ခရိဘုံ၌ခံစားရမည်ဒုက္ခသစ္စာဒုက္ခရိဘုံ၌ခံစားရမည်ဒုက္ခသစ္စာဤသစ္စာနှစ်ပါးတို့ကိုမခံစားကြရအောင်ဆုံးရှုံးကြည်တင်မဟာကရုဏာရှင်လည်းဖြစ်တော်မူ၏ထသောဝိရဇဝါရိနောဝိဗံပိုင်းခြားကဟောကြားတော်မူလေရှိတော်မူသောဝိရဇဝါရိနောဤကတတတလန်းစဉ်ဤကဥစေရနံစဉ်ဟူ၍အယုတ်တရားနှစ်ပါးတို့ကိုရှောင်ရှားကမြစ်စည်းမပရိပရာချင်းမြန်လန်းစဉ်ကိုတလင်ဝေဘံပိုင်းခြားကဟောကြားတော်မူလေရှိတော်မူသောဘုဗ္ဗဇဝါရိနောဤကပတ္တယမိကျောင်းတရားဤကသိယုံနာသိယံမိကျိုးတရားဟူ၍ဘယံမိပါရဝခန္ဓာသိယံမိပရိညာတ္တဘခန္ဓာတို့ကိုဝိပံပိုင်းခြားကဟောကြားတော်မူလေရှိတော်မူသောဒီကနေ့ဟောမယ့်တရားနဲ့ပြောရင်ကာယဝေဒနာစိတ်ဓာတ်ဓမ္မဟုဆိုသောတတိပဒံ၄ရပ်တရားမြတ်ကိုဝိပံပိုင်းခြားကဟောကြားတော်မူလေရှိတော်မူသောသမ္မာသမ္ဗုဒ္ဓတာသစ္ဆန်၄ဒံဓမ္မမံကိုဆရာမကူသင်ယံဘူးညင်ဖြင့်ကိုရတိုင်ပြည့်စုံစွာသိမြင်တော်မူပြီးထသောကိုယ်တော်တိုင်ပြည့်စုံစွာသိမြင်တော်မူပြီးသည့်အလျောက်ဝိနည်းယတ္တဝါတို့ကိုယ်တော်နှင့်မချာတမူလားဟုသာလျင်သိမြင်တော်မူစေရသောသဗ္ဗေညုတဉာဏပန်ရှင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားအမဂန္ထီရဝါရဒသနသံပရဏီဖျားဖျားကိုစေတနာတော်ရယမဖူရှာကတင်ပြဟောခြင်းမိတပည့်တော်နှင့်ယူသည်သောနယုမတကြမိတရားနာပိဋကပေါင်းသူတော်ကောင်းတို့၏ဒီနေ့ဟောမယ့်တရားနဲ့ပြောရင်ဓမ္မနုပဒနာတရားဒေသနာကိုဖွေရှာကတင်ပြဟောကြားမိတပြည့်တော်နှင့်ယုတိသောနာယုမတ္တာကြာမိတရားနာပိဋကပေါင်းသူတော်ကောင်းတို့ဤနမောဩကောင်းညောကျိုးလက်ဆောင်မူ၍ရှ िख ောကရလယခြင်းသည်အထုစင်စစ်မသွေဖြစ်ပါစေတည်းသာသနာတော်နှစ်2550ကောဇာတက္ကရေ1368ခုနှစ်တကုလဇန်8ရက်နေ့25ရက်3/2008ခုတနင်္ဂနွေနေ့ညချမ်းချင်းခါဝဲရန်ကုန်တိုင်းစံကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သေးရီမင်္ဂလာလမ်းကံမြင့်ကျောင်းတိုက်ဓမ္မယုံဝဲတရားလိုလားမြေကုန်သားမြေကုန်သမီးတို့တရားနာယူနှယံတရားလူရှင်ဖြစ်တော့ရောက်ပြောပါဘုရားအောင်သိန်းတော်ထွေးမိသားစုရှင်ညဓမ္မဒါနတရားလူဖြစ်ပါတယ်အဲ့တော့ပရိပဒံတရား၄ပါးရှိရဝဲဓမ္မနုပတနာပရိပဒံအဲ့ဒီကနိဂရဏအကြောင်းနေနည်းပြောပြပါပြီပရိပဒံတရားကိုချင်းကပုံရင်တော့မတူဘူးပေါ့မန္တကရသတိပဒံလို့ကြားလိုက်တာနဲ့သူကမျက်စိမှိတ်ပြီးသားပဲမျက်စိမှိတ်ထားမယ်တံငူလေးချိန်မယ်ကျွံ့ညွန့်ထိုင်မယ်လက်ဘဲလက်ပေါ်ညာလက်တင်မယ်ဒီဥစ္စာကဘလို့မှမလုပ်ရင်သတိပဒံလို့မခေါ်ခြင်းဘူးပေါ့လေမဆိုခြင်းဘူးပေါ့ဒါဆိုအကြောင်းညာတစ်ခုကိုချင်းကပုံနှစ်မျိုးရှိပါတစ်ခုကတော့ညပေါင်းများစွာစုံကြီးစံကြီးနဲ့မိယုဖလာဖြစ်နေတယ်ဘုန်းကြီးတို့တရားတွေယူဆတွေကအဲ့လိုမျိုးလေးတွေပါ
we walk to platform. ကျွန်တော်တို့တွေရဲ့ platform မှာနှစ်ပေါင်းလာနှမ်းလျှောက်ခဲ့။ဆိုတော့ platform မန္တလေးသားဆရာဦးလိုမဆရာဦးလိုမဆိုမန္တလေးသားကျုံးပြီးမှနှမ်းလျှောက်တော့အဲ့နေမကင်းဘူးလား။မတော်စတစည်းတလေပဲ platform ပေါ်တက်လာတဲ့ကားရှိရင်ရှိမှာ။ဆိုတော့ဂုံတော်လေးယူနေမယ်ပထန်းလေးယူနေမယ်နှမ်းလျှောက်လို့ရတယ်။ဆိုတော့အဲ့လိုမျိုး platform ပေါ်မှာတစ်သလုံးနှမ်းလျှောက်ခဲ့။ဆရာ platform ပေါ်မှာနှမ်းဘေးအန္တရာယ်ကင်းစွာနှမ်းလျှောက်နေရနေ we cross the road ဟိုဘက်နှမ်းကိုဖြတ်ကူးတော့မယ်။အဲ့ဒီခါမှာတော့ရင်းနေရဲ့ရှိမရှိညဉ့်ညာဟုတ်မဟုတ်ကားရှင်းမရှင်းလို့ရပါတော့မယ်။ဆိုအဲ့ဒီနှစ်ခုမှာဘုရားဘာသာဘုန်းတော်ကြီးများနဲ့ဘုရားဘာသာမိသားစုဒကာဒမများဆက်ဆံတာဒီပထမ we walk to platform နဲ့များပါတယ်။ဘုန်းတော်ကြီးကိုကိုယ်ဝယ်မယ်ဆွန့်လို့မယ်သင်္ကန်းကပ်မယ်သတင်းကျုပ်လာပြီးတော့တရားနေ့သတင်းကျုပ်ပြီးသွားလို့ရှိရင်ကရင်သင်္ကန်းခင်မယ်တားလေးမွေးလာရင်ရှင်ပြုတ်မယ်ရေစက်ချမယ်ဒါပုံမှန်ပဲဆောရဘန်းကြီးရှင်မြတ်တို့ပြန်မယ်တပိတော်ဒီဘယ်မှာလဲတန်တော်ကတော့မောဒနာထားဒါသူကလိုက်ဆုံးမယ်ကျလဲဆိုတဲ့တော့ဟောလာပေးတဲ့ကြီးဟုတ်ပါရဲ့ဖေရအဲ့လို platform ပေါ်မှာသူတို့လမ်းလျှောက်ခိုင်းခဲ့အခုအဲ့လိုမဟုတ်တော့ဘူးလမ်းကိုပြေလည်လမ်းမကြီးကိုဖြတ်ကူပါကားကနေဖြတ်ကူခိုင်းကြည့်လိုက်တာပေါ့စီပေါ့စီထွက်လာတရားခက်လိုက်တာဘုန်းကြီးတို့ဒီနေ့တနေ့ကလုံးအကုန်လုံးရှားပါတယ်ဥပါရဏခန္ဓာကြောင်းပြောရမယ်ဆိုတော့အခုနှစ်ခုပြောခဲ့ပါတယ်ဒါလောက်လေးပဲပြောလိုက်ဒါန plus ဥစ္စေတာဒါနပသတ္တာတော်တော်များတယ်မှန်ပါကိုလုံနေနေဘုန်းကြီးတို့ဒါလောက်တရိပ်ထားနေနေတော့မှငါကဦးဝင်းစော်ကိုငါ့ကိုကူညီနေလို့သူ့ကိုမှုတ်ချွေးလိုက်တာလားသူ့ကိုပေးလိုက်တာလားလို့လေငါ့ကိုမကူညီခဲ့ရင်ငါစေတနာရှိမလားကူညီလို့စေတနာရှိဆိုရင်ဇာနာမဆက်တော့ဇာနာ plus သတ္တရာဖြစ်တော့ဗျာဆိုကိုယ့်ဘက်ကိုစိုက်ကိုကြည့်လိုက်တော့ဟုတ်တယ်နော်ဘာစိုက်ကြည့်လိုက်တယ်လေကိုယ့်ဘက်စိုက်ကိုကြည့်လိုက်တယ်အဲ့ဒါကြောင့်မလို့နည်းနည်းစဉ်းစားပါတစ်သက်လုံးပဲကိုတို့ဒါနာတွေလည်းလုပ်ခဲ့ပါတယ်သီလတွေလည်းစောင့်တည်ခဲ့ပါတယ်ဘာဝနာတွေလည်းလုပ်ခဲ့ပါတယ်ဒါပေမဲ့အဲ့လိုတဲ့အရာတွေခုပြောခဲ့တဲ့အတိုင်းပဲဟာတယ်လေ we walk to platform we walk to cross road လာလမ်းကြီးလမ်းကြီးကို we cross to road လာပုံငွေခဲတော့ဗားရည်များ let us walk to platform ဟာတယ်လေ platform မှာလမ်းလျှောက်တော့ဘေးရနေကင်းပါဒါကြောင့်မလို့ပါဠိတော်တွေကိုရောနာနာတန်ခါတော်ရှင်သမက်တွေလည်းထုံနည်းလည်းကောင်းပါပဲဒါကြောင့်မလို့နည်းနည်းပါးပါးလေးအခုဇမနုပတ္တနာဥပါရဏခန္ဓာဒီကြောင်းလေးကိုပြောပါမယ်ဆိုတော့ချင်းကပုံချင်းကနီတူခြင်းမှတူပါမယ်ကိုနီကိုဟန်နဲ့ချင်းကတယ်ဆိုတော့ပင်မန်းနဲ့ဆရာတော်ဥပပါဒဆိုတူတူနေတယ်ဆိုတော့ဘုကောရဲ့ပင်မန်းလိုက်တာပင်မန်းနဲ့ပင်မန်းနဲ့တွေ့မလို့သူများတော့မသိဘူးဒါတွေကိုခက်ခဲနေနေတဲ့အရာတွေကိုတစ်ချိန်မှလွယ်လွယ်ကူကူဖြစ်ချင်နေစေခဲ့ရမယ်ဆိုတဲ့စိတ်ဓာတ်မျိုးတွေရှိတယ်ပေါ့အဲ့ဒါတော့ကိုငကိုလေးကခက်ခဲတဲ့ပုံစံဆိုရင်ဟိုဒုငယ်ဘုန်းကြီးတို့ငယ်ကိုတော့လောက်ဆိုရင်ခုနှစ်တန်းရှစ်တန်းလောက်ဆိုရည်စည်းရည်စုံဟုတ်လားဟိုတချို့အညာကဟိုပုံကိုယ်တွေကျတော့တငယ်ချင်းတွေသူတို့ကရေစည်းလည်းမတွေ့ဘူးရေစုံလည်းမတွေ့ဘူးလို့သူကမသိဘူးလေရေစည်းရေစံဥစ္စာခုနကတော့စိတ်ကြီးခံအောင်သွားနေတော့ကိုဝင်းဆောင်ပြောကိုဝင်းဆောင်လို့ဒါသူကရေငြိမ်နှုံးရေစည်းနှုံးဟိုဘက်ကအညာပုံကိုယ်တွေရေစည်းကျင်တယ်မသိတော့တိုက်ပုံစံသူတို့ခက်နေဟုတ်လားနော်ခေါင်းကဆိုအများနဲ့မေးတာဒါရေစံမှာဘလောက်သွားရင်ဘလို့ရေအဲ့တော့ရေစံရေစုံမသိတဲ့ပုံကဘယ်တော့မလို့ဆိုတော့ငါးမမြင်တဲ့နေရာတွေရှိတယ်စကိုင်းဘက်ကိုဖုန်းကြီးတစ်ပါးနဲ့သူ့ရွာသားတွေခေါ်လာတာငါးမမြင်ဘူးအဲ့ဒါတော့ပါဆိုလေတဲ့ကငါးကြီးခုနဖေးဖေးငပိကောင်ယူမှာခုံးနေတယ်ဆိုငပိကောင်ဆိုမြင်မှုတာဟိုသူကအသူငပိကောင်မြင်မှုတာဟိုဆက်တာအောက်ပြအောက်သားကလည်းဟိုခက်ကပါအထင်းချက်တရားကွာတဲ့ဒီထင်းချက်လေးတွေကောင်းတယ်ဆိုမျိုးထားလိုက်ဆိုအဲ့ဒါမျိုးလို့ပေါ့ထင်းချက်ကိုမျိုးထားရမယ်ထင်တယ်ဒါမျိုးလည်းရှိခဲ့ဘူးလားပဲဒါအောက်ပြရတယ်ကလည်းအညာထင်းချက်ကိုသွားတယ်ဘာလဲကွန်းဆိုမျိုးထားခိုင်းတယ်ဒါမျိုးလည်းရှိဘူးလားပဲနော်ရည်စရာအနေနဲ့ပြောတာပါဘာကြီးမှမရပါဘူးအဲ့တော့နည်းနည်းစဉ်းစားဖို့အခုဥပါဒနာခန္ဓာတင်းစားသူဥပါဒနာခန္ဓာတို့ကွန်းဆိုရေဘာလဲဒါလေးခင်ဗျာနော်ဥပါရဏခန္ဓာကို88ဌာနကျန်မုံသုံးတယ်အဲ့ဒါလေးဒါလေးခင်ဗျာရေးလိုက်ဘူမိလေးဒီနေ့စပါမယ်နော်ပုဏ္ဏစဗရံဘိက္ခွေဘိက္ခုဓမ္မေတုဓမ္မနုပတေဝရတိပင်စတဲ့ဥပါရဏခန္ဓာတွေခုနကဓမ္မအရာနိရဏ၅ပါးခုဓမ္မအရာဥပါရဏခန္ဓာ၅ပါးပြောင်းသွားတယ်ဟာလားကျန်ပါခုနဗါရလဲပရမသုံးဘုန်းကြီးတို့ပြောပါမယ်ကာမေသနနိရဏဆန္ဒလို့ခေါ်တဲ့တဏှာကိုအထုတ်ပါတယ်ကမေသနာနိဝရဏ။ဗျာပါရဏိဝရဏဒေါသကိုအထုတ်ပါတယ်။ဌိနမိတ္တဌိနမိတ္တစေတသိက်ကိုအထုတ်ပါတယ်။ဩရိစ္ဆကုဥ္ဇာဩရိစ္ဆကုဥ္ဇာကိုစေတသိက်ကိုအထုတ်ပါတယ်။ဝိဇိကိစ္စဝိဇိကိစ္စစေတသိက်ကိုအထုတ်ပါတယ်။လောဘဒေါသဌိနမိတ္တဩရိစ္ဆကုဥ္ဇာဝိဇိကိစ္စအဲ့ဒါဘုရားအရင်ကြီးတယ်။အော်ဘုရားလေးနာတန်းစီကြီးချတယ်ဘုရားကလောဘကာမေသနာနော်။ကာမေသနာမြင်ရချင်းကာမေသနာဆိုတာလောဘအလုံးစေတသိက်တွေကြီးတယ်။နောက်ဒေါသဗျာပါရဏညာချင်းပြပါရဏနိဝရဏပြပါဒ
So, lova, dhoda, tina, meida, tuya yime. Tina. Meida, tuya yime, so I'm going to share it. So, yeah, then the other day, I'm going to be here, I'm going to share. Oh, this is a good one, tuya yime. Oh, this is a good one, sorry. I'm going to move it out, saying. Oh, this is a good one. ครับพี่ก็ผู้จิกิษาเอ้ยอกุโลสิริไตติอยู่ดล่ะสิริไตขันธ์นั้นเนตยาตตติโกฮ้อพี่တော့ยุคนั้นย่อได้ឧបารณะขันธ์ก็ឧបารณะขันธ์ก็ฮ้อแล้วเนี่ยธรรมนุปัตตนาปิสุงปิดาဖြစ်ไปนี่บ่ได้เลยเอ้อบาเตยะเลยก็တော့สิริไตตตสิริไตอนันตยามะဖြစ်ไปนี่วรณะ 5 ပါတယ်နင်းမနှုတ်လို့ခေါင်းကြီးတွေငုံမတော်ပါနဲ့ခင်ဗျားတို့တကျေးဇူးရှိလို့ပြောတာပါเนาะရှက်မနေနဲ့ဟုတ်ပြီလားကိုတင်နာတဲ့အပြီးဒီမှာလေးတွေအသုံးဝင်နေဆိုတာကိုပြောချင်တာပါဘာမှခင်ဗျားတို့ကိုချုံချလို့ပြောချင်တာမဟုတ်ပါဘူးစရိတ်ကိုအားလုံးများသည်ထိနမိဒ္ဓဩရိစ္ဆာကိုစားအဲ့ဒါအကုန်လုံးများသည်စရိတ်သိမ်းများတာနဲ့ဖြစ်တယ်အဲ့ဒီစရိတ်သိမ်းများဘူးဘုန်းကြီးတို့ဒီတော့တုတ်တန်နေရ
င်လို့ဟိုပဒင်ရတကမိုက်တယောက်ကပြောတယ်ဆရာတော်ဘာလုပ်နေလဲဆရာတော်တရားတွေပြင်နေပါတယ်လို့ဥပ္ပါကိုဖုံးဆက်တော့ဥပ္ပါကိုဒီလောက်ညင်ထက်မြက်ပြီးကျွန်းကျင်တယ်ဘုန်းကြီးပြင်နေရလို့သိတာနေ့တိုင်းပြင်တယ်ဘုန်းကြီးဘတော်ကမပြင်မှမလို့အဲ့ဒါဘုန်းကြီးတခါကျစာရဲမှာကဘုန်းကြီးအကုန်ရေးထားတယ်အများကြီးဟောညာအဲ့ဒါကစာရဲထဲမှာလည်းအများကြီးတယ်တမင်တကာရေးလိုက်တာတစ်ချိန်မှာကျင်းရေးတဲ့ခါမှာဒါတွေကအထောက်ပံ့ဖြစ်မှာကျင်းတယ်အော်ဒီနေ့မှာတန်ရောရှင်ဒီလိုဖွင့်ထားတာပဲကျင်းရင်လည်းအသုံးဝင်ပါလိမ့်မယ်နော်ကျင်းရင်လည်းအသုံးဝင်ပါလိမ့်မယ်အဲ့တော့အဲ့ဒီလောဘဒေါသထိနာမိတာဆိုတဲ့တရားများသည်စေတသိက်ဓမ္မယုံများဖြစ်ပါသည်စလုံးတလုံးတိုးလာကြပါသည်စေတသိက်များကိုဝိပဿနာရှုရနေစေတသိက်ဓမ္မယုံမှသည်ဓမ္မယုံဥပါဒနာခန္ဓာကိုပြောင်း၍ဝိပဿနာရှုပါတော့မယ်ဆရာမတို့လုံးနဲ့မှတ်ထားပါဟုတ်ပါဘာလဲလဲစေတသိက်ဓမ္မယုံကနေပြီးတော့ဓမ္မယုံဥပါဒနာခန္ဓာကိုပြောင်းရှုပါတော့မယ်ဟုတ်ပြီနော်ကိုင်းဆိုရေခုပဲလေးအောက်လေးကိုထိနာမိတာဒီအောက်ဝိကိစ္စအောက်မှာစေတသိက်ဝိသိကိသာစေတသိက်ဓမ္မယုံမနိဝရဏပပအဲ့ဒီနိဝရဏပပနဲ့အခုခန္ဓာပပစေတသိက်ဓမ္မယုံမဓမ္မယုံဥပါဒနာခန္ဓာကိုပြောင်းပြီးတော့ဟောပါတော့မယ်ဒါပါပဲစေတသိက်ဓမ္မယုံမဓမ္မယုံဥပါဒနာခန္ဓာကိုပြောင်း၍ရှုတဲ့ဤကိုဟောပါပြီတိပိလှဒီပါရီတော်လေးရည်တကြောင်ချင်းတကြောင်ချင်းဟိုအစနဲ့အဆုံးဖတ်လိုက်ဖတ်ပြီးပြင်စင်းစားလိုက်ဩော်ဒါဘုန်းကြီးရဲ့အရာဒါပဲလားလို့နော်ဥမ္မော်ကြီးနော်ဘုန်းကြီးရဲ့အရာဒါပဲရှိရစေတသိက်ဓမ္မယုံမှဥပါဒနာဓမ္မယုံဥပါဒနာခန္ဓာကိုပြောင်းရရှုတင်ဒီကိုဟောပါတယ်နော်အခုဘူမိတည်ရန်များမှတ်ဖွယ်နိတိထက္ကရာ38ကိုကြည့်ပါတော့ဟိုလောဘဒေါသတွေဖြတ်လိုက်တော့ဘုရားရောကုန်မှာဆိုလို့ဝိဇိကိစ္စာတိအောင်ဖြတ်လိုက်လောဘဒေါသနဲ့ဝိဇိကိစ္စာတိအောင်ဖြတ်ဟုတ်ပြီနော်သဘူမိပြင်စားသူဥပါဒနာခံနေသေးကိုခမရတီတီပါတကြီးတော့သူများဗာသိနေကဲအဲ့ဒါဆိုခမရကွယ်တော့ကိုကျုပ်ကထာကအကျင့်အရေးအတွက်88ကျင့်အဲစာအုပ်ပေါင်းဆိုခမရကျုပ်နဲ့နှစ်ယောက်ထဲတော့သိတာပေါ့88ဌာနစာအုပ်သုံးတယ်ဒီလိုရေးမှရမှာတီဆိုတော့ time ကိုကကိုတော့ခင်ဗျားကျောင်းနဲ့ညောက်တော့သိတယ်လေဗျာဒါကွန်ပျူတာထဲမှာဒါကွန်ပျူတာထဲမှာဒီပြင်စားသူဥပါဒနာခံတွေကိုလုပ်လိုက်ရင်ဒီ occurrence work ဒီစတားလို့ဆိုလို့ဒါနော်အော်ငါရှင်ရတယ်ကိုဝင်းဆောင်အရှင်းရဆိုရင်ကိုဝင်းဆောင်အရှင်းရအဲ့ဒီတိုင်းကိုရေးတာပဲသူကလေနော်ဒီအဲ့ဒီတိုင်းကိုရေးတာပထမရွတ်တဲ့ခါမှာဘုန်းကြီးတွေတော်တဲ့ဘုန်းကြီးတွေပြရလားလို့ထည့်ရွတ်တာဖြစ်နေသလားကောင်းစားနော်ကိုပင်စားသူဥပါဒနာခံနေသည်ဆိုရင်ကိုဝင်းဆိုရေး select what occurs one or nine times in 39 books အကိမြပြင်ဥပါဒနာခံနေသူဆိုတဲ့စကားလုံးကိုတရားနဲ့ကိုးချင်ပြီးကနိဂယ်ထဲမှာရှိပါတယ်ဟုတ်ပြီနော်တစ်ဆင့်ကောင်းပြီ very ပြီးပါတယ်ဟမ် very ပြီးပါတယ်ဘာဝနာအဲအဲ့ဒါရေးရမယ်တရားကွယ်အမလေးအဲ့ဒါကြီးပဲဟိုစေတသိက်တပံနေဖြစ်တရားကွယ်ရေးရှင်မကစီနဲ့တော်ရရအမလေးတရားကွယ်အမလေးအဲ့ဒါကြီးပဲအဲ့ဒါဖြစ်တာအနာဒီဖြစ်အမလေးတရေကွက်ရှင်မကစ္စည်းတရေကွက်ခင်ဗျာအဲ့ဒါအရေးကြီးဆုံးပဲအဲ့ဒါဒါသဘောပေါက်ရင်ပြီးပြီဘုရားကလည်းတော့ရရနော်ဆရာမကြီးမှန်ပါဘူး
สกุลนารุเวสาวุตริสกุลวิญญาณนั้นเต็งนั้นตึงรีผัดต่อสกุลสาตอริยะเยมญัสสีโกละกองรูปิสาสิงมากิสิยะสินโนโกละกองปริสาจองปิสกุลวิญญาณนั้นอสิญญะญะลงเยปองไล่ตาเพียงๆสกุลวิญญาณเมนติสิทธิ์ผิดติเต็งนั้นตึงรีผัดต่ออริสกุลเยอยู่บายงเยสกุลวิญญาณยังตงโกปองไล่ตาเพียงๆผัดตาผิดบาดิโหดิดิเสียโตคนผู้บรรณาดิเอาไปยิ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 เสียไม่ปิดเลย พูดดูนะพวกนั้นมาดิพวกมาสักคู่เย่ยูบะเย่พวกก็ยูบะอะไรสักคู่เว้ยเนี่ยอะไรสักคู่เว้ยเนี่ยไอ้ที่ต้องมุ่งไปเลยก็ได้อะไรกูเองวันที่กันเนี่ยมาพัดละใช่ละเข้าไปนะใช่ละสักคนจะตัวเรียนรู้เรียนตัวเรียนตัดที่ตาเรียนมีสิ่งอะไรก็รูปิสัยเชื่อมากิสิเยสิ่งอะไรก็ปลุกเปลี่ยนเลย สักองศาสันนิษฐานเลขาเยี่ยมสิ่งอะไรก็รูปิสากุณิยามทีจีสุเรสิ่งอะไรก็สิ่งอะไรก็ปริศาจงอยู่สักวิญญาณนั้นสักมีนติอัตตากุณิยามทีจีไปลุต้องจีดะที่อาตากุมันไม่ลุกไปเนี่ยไอ้กุณิยามที่เบียร์เลยโอ้อามาปารีย์ตาละโอ้ถ้ามาหูดันเนี่ยตัวอยู่โน้มหูดันเนี่ยตัวเสกวันจันทร์ที่อาตาลีก็เสกวันจันทร์เข้ามาวินอะไรไปเนี่ยสิ่งกุณิยามที่อาณาเนี่ย ไอ้มาสันนิษฐานเลยค่ะอนามัติถ้ากามัติถ้ามัติเนี่ยก็มันรีพัฒน์ตัวมาถ้าเข้ามาเรียกว่าเอาละก่อนจอยรีพัฒน์เนี่ยเฮ้งาอุปตุตายเลยมันน่าว่างาอะไรอนาเนี่ยไม่ใช่บุเป็นยังไงกูสันนิษฐานเลยค่ะตัวมันรู้ไม่ใช่บุถ้ากาเนี่ยงาเนี่ยเป็นพ่อยังไงจะส่งที่ยังพิมพ์มีอะไรจุลินเสียงเป็นยังไงสันนิษฐานเนี่ยด้านเนี่ยมันตีว่าจริงหรือด้านมันที่ต้องอนามัติถ้ากามัติถ้ามันที่วันนี้ทัศน์สิอุปโอ้อุปโอ้เนี่ยพอเสียไม่ได้ยัง
ငါကိုယ်တော်မြတ်ကဲ့လက်နဲ့မသေးစေရဆိုရအမိတော့အဘယအမတ်လို့ခေါ်ပါတယ်နော်အဘယအမတ်ကြောင့်ခင်ဗျားတို့ဟိုမှာရဲစိန်တို့ဝန်းစိန်တို့မှာကြားဥပါလိမ့်မယ်ဘုန်းင်းကြီးကိုပြည့်ဝမင်းကြီးကိုဘုရင်ဆက်ဆက်ကနေပြီးအဘယအခုပဲနန်းစီဝေးမှာကဲရှင်ဘုရင်30မီတာပြည့်ချင်းရောက်တခါလဲဟိုနေ့ကစီဘောမင်းကနေပြီးတော့ပြည့်ဝမင်းကြီးကိုအဘယရာသာတွေကပေးတယ်ပွေးခဲ့တယ်ပွဲဘယ်တော့မှထောင်ကျဘဲလိုက်မှခါငါခါစားခွင့်မရှိသေးရဆိုတဲ့အမိအခုလေးတင်ပြီးစုဖျားလက်ကရမောင်တော်ကပြောလို့ရှိသေးတယ်ဘဲလိုက်ခါစားသေးဆိုပြီးစစ်မတက်ရလို့ပြောရမှာအဲ့ဒီလိုအဲ့ဒီတည်းကလည်းအဘယကုလက်ဒီတိုင်းမဲ့အဘယဆိုတဲ့ဘေးရန်တည်းကတစုံတရာမရှိဘူးဆိုလို့ဘေးရန်နေပေးခဲ့တယ်အလုံးချစ်လုံးမှပေးတာငယ်ဂျွန်နေမှပေးတယ်အခုကျတော့ချောလုံးလုံးပေးလိုက်တာအဲ့ဒီမှာအခန်းလေးလဲဝင်လဲဝင်လိုက်တော့ကိုယ်နဲ့ညာမထီရလှမ်းကြည့်လိုက်သူတို့အကြည့်ရင်းဖုံသွားတယ်စက္ကုဏရူပိသဩဝဇ္ဇတိစက္ကုဝိညာဏဒါလေးကြည့်ရတိန်နဲ့တင်ရီဖတ်တော့ဖတ်တာဖြစ်ပါ၏ကိုနေညာမထေကြီးလည်းဖတ်တာဖြစ်တယ်စန္ဒရလေးကလည်းဖတ်တာဖြစ်တယ်သောရိယလူလင်းလည်းဖတ်တာဖြစ်ပါသည်ရှင်မကတိလည်းဖတ်တာဖြစ်ပါသည်ပေါ်ပြီနော်ဖတ်တာဖြစ်စီယဝရဏလာပြီကိုနေပါလေဖတ်တာနဲ့ဝရဏလေးပြရတယ်ဝရဏဖတ်တာနဲ့မြားလေးပြမယ်ဝရဏကိုဖတ်တာပစ္စယဝရဏသောရိယလူလင်းကိုမြင်လိုက်တဲ့ရှင်မကစ္စည်းမှာဝရဏဖြစ်သည်သောရိယလည်းဝရဏဖြစ်သည်ဝရဏပစ္စယတဏဝရဏဒီဘက်လို့တဏလေးပြအဲ့တော့ဖတ်တာပစ္စယဝရဏဝရဏပစ္စယတဏအပန်လည်းအလွန်ကျဲဆံလည်းအလွန်မန်နဲ့ဆံနဲ့ဆိုတော့ဥပါသာရတောင်းကျုပ်ကိုဝင်းဆောင်မျိုးနဲ့ကျုပ်တောင်ကြောက်တယ်ဆိုတော့ဟုတ်လို့အဲ့တော့ဝရဏပစ္စယတဏတဲ့အဲ့တော့အဲ့ဒီဝရဏပစ္စယတဏသောရိယလူလင်းမှာပဲဖြစ်တယ်ရှင်မကစီမဝရဏပစ္စယတဏမပါဝရဏနိယောရာတဏနိယောရောအဲ့တော့အဲ့ဒီဝရဏဒီမှာဒီဘက်ပြလိုက်ဒီဘက်ဒီဘက်ကိုပြလိုက်သူကဆန့်သွားတယ်ညာကဒီဘက်ထွက်သွားတယ်ဝရဏနိယောရာသူကနိယောရာလို့ရေးလိုက်ဟေးနိယောရာတွေ့လားဆောရီမနိယောရာဖြစ်သွားတယ်ပြီးတော့ဘာလို့နိယောရာဖြစ်လဲအနာတဝဘူမိမှာယက်တည်နေသောရှင်မကစီဟောကသာတဝဘူမိမှာယက်တည်နေသောရှင်မကစီအော်ဒေါရီယအတ္တကဘူမိယန္နာဖြစ်မှယက်တည်နေသောရှင်မကစီရဲ့ပုရုဇနာဘူမိမှညှားလိုက်ကြတယ်ဟုတ်လေဘူမိမှပုရုဇနာမဟုတ်လေခမရဘာမှလဲခမရကြီးတယ်ကိုကြီးတယ်ကိုဘူမိညှားလိုက်ကြလေဟုတ်ကူလေဟိုတုံးလေးနဲ့ချောင်းပြလေပုရုဇနာဩအောက်ကလူကသိတယ်သူကမသိတာဟိုကသာတော်ဘူမိပုရုဇနာဘူမိဟုတ်တယ်လားကိုကြီးတယ်ကိုဘုန်းကြီးညှားလိုက်ကြတာဟုတ်လားတုံးလေးကြတာဟုတ်လားကိုကရေးထားတာပါလားဩဆရာတော်မပါလို့သစ္စာရှိတယ်နေပြလေပေါ့ဗျာခင်ဗျဟုတ်လားအနာတဝဘူမိအာသောတရားမရှိတဲ့ဘုံမှာတည်တယ်ရှင်မကစီရအတ္တကဘူမိ
ကျင့်သုံးဖွယ်မရှိတဲ့ဘုံမှာတည်တယ်ဒီလိုက်အနာတဝဘူမိအဲ့ဒါဘယ်လိုလုပ်မလဲခင်ဗျာဟိုတောရိတောရိရတို့အဲ့ဒီအောက်အိုက်ဒီဖိုက်ဖြတ်ချတာဟိုဘက်ဆွန်ဆုံးဆွန်ဆုံးထုတ်လိုက်တောရိရဟိုဘက်နည်းနည်းလေးဒီမှာဒီမှာဒီမှာဖြစ်ဖြစ်အနာတဝဘူမိခွင်းစားခွင်းမိတ်အာတော်တရားမရှိတဲ့ဘုံမှာတည်တယ်အာတော်မရှိတဲ့ဘုံမှာအာတော်မရှိတဲ့ဘုံမှာတည်တယ်ဟုတ်လားရှင်ဆရာမောရှင်မကတိကဗမာဗမာရက်နေအာတော်မရှိဘူးပါရှင်သုံးွယ်မရှိတော့တဲ့နေရာမှာတည်သည်ရှင်သုံးွယ်ရှိသေးလားမရှိတော့ပါမရှိဘူးအသက္ခအသက္ခရှင်သုံးွယ်တွေမရှိတော့တဲ့ဘုံမှာတည်သည်တော်ရရရတော့မယ်နော်ဟုတ်သိမချဲသိမချဲနဲ့နောက်နောက်လာအောင်သိမချဲနဲ့သိမချဲနဲ့ဟိုဘက်ကနောက်လာအောင်ပါတော်ရရပိဒတ်ကြီးတကယ်ကြည့်ရင်တော့ခင်ဗျားတို့ဆရာတော်သနာပါလိမ့်မယ်နော်တော်ရရဗါတယ်သာတဝသာတဝဘူမိပုရုသနာခုနမှဖြတ်လိုက်တာလေဟုတ်ပြီနော်အာသောတရားရှိတဲ့ဘုံမှာတည်သည်ရည်ဒီဟုတ်ဗျာကြောင်းမြန်လေးငါရှင်ခင်ဗျာနော်ကြောက်ဟမ်ဟုတ်တော့အောက်ကဟိုဒီမကြီးအောင်ပြောကြောက်အလကားနေကြောက်အာသောတရားရှိတဲ့ဘုံမှာတည်သည်ပြီးပြီးသွားတယ်ငါရှင်နည်းနည်းခင်ဗျာနော်နည်းနည်းချေဟိုအောင်နောက်ပြီမမြင်ရမှာဆိုလို့ပုရုသနာပုရုသန်ဘုံမှာနော်ဘာလဲလဲကိလေသာအပြည့်ရှိတဲ့သူမှာတည်သည်ပုရုသနာဘယ်လိုလဲကိလေသာတွေအပြည့်ရှိတော့မှကိလေသာကျင့်သုံးဝယ်ရင်းမရှိတဲ့ကိလေသာအပြည့်ရှိတဲ့သူတော်ပြီကိလေသာအပြည့်ဘောဘကတော်ပြီပြတယ်သုံးပြအတူပြအေးနည်းနည်းပါးပါးနက်နက်လေးနေပေါ့ဟမ်ကြည့်လားဆရာမောကြီးဒါလေးကြည့်လားနော်ဒါတော့တာသောဘူမိအာသောတရားရဲ့အာယုံမှာတည်တယ်အနာသောဘူမိအာသောအကင်းတဲ့ဘုံမှာတည်တယ်သင်္ကရဘူမိလောကီတွေတည်တယ်ဖြစ်ပြတန်တရားအရဲမှာတည်တဲ့ဘုံဘုန်းတော်ရေးမယ်ငါတို့ပြေလုံးပြူလို့သင်္ကတလောကီဖြစ်ပြဲဥပါဒณะခန္ဓာထဲမှာရှိတဲ့ဘုံငေးမနေနဲ့ငါရှင်နော်ဖြစ်ပြဲဥပါဒณะခန္ဓာထဲမှာရှိတဲ့ဘုံခင်ဗျာလေဆရာတော်ကလေခင်ဗျာဒီတရားဟောလို့ရှင်မခင်ဗျဘယ်မှအယုံမရဘူးကိုရှင်များခင်ဗျာနျူကလ িয়ার ဘုံကတရားလာကြုတ်ကစမ်းမလို့အဲ့ဒါသိတာကြာတာခင်ဗျာအတူအောင်ဆိုင်တာလောကီလောစရီပလုံးလောစနဲ့ပလုံးစနဲ့ထင်းနလောကောဆရာမဓမ္မကြီးသတိပဏ္ဍကရသတိပဏ္ဍကရဘာလဲလဲလောကဆိုတာဘာလဲလဲဖြစ်ချင်းဖြစ်ချင်းဥပါရณะခန္ဓာတွေဖြစ်မှုပြည့်မှုတွေရှိနေတဲ့ဘုံဝင်းမှာတည်နေတယ်။အာသင်္ကတနိဗ္ဗာန်ဖြစ်မှုပြည့်မှုဥပါရณะခန္ဓာမရှိတဲ့အနုပါရณะခန္ဓာမှာတည်တဲ့ဘုံနိဗ္ဗာန်တော့ပြီလောက်ပါတော့ပြီ။ဟုတ်ရဲ့နော်။ဒါဆိုတော့အဲလိုလေးဘုံလေးတွေသိတဲ့ခါကျမှဒီဒသနာသံဗရာနည်းနဲ့သတိမာသတိပ္ပံတရားတွေဘယ်သတိပ္ပံတိတ်ခွေမှာပဲဖြစ်နေပါသည်ဒီဘူမိကထာမပကြားဘူးလား။ကြားဘူး။အဲ့တင်ကကိုတို့က we cross to road ကိုလောက်တော့ we cross to road ကိုသွားတော့မယ်လို့ခင်ဗျာကြိုပြောခဲ့တယ် platform မှာချက်တာမဟုတ်ဘူးဘာလို့တော့မလဲပြည်နှမ်းမှာယူလမ်းဖြတ်ကူတော့မယ်ကိုေးကျော်ကြီးဆရာကျော်ဆရာကျော်တို့ဆရာမော်တို့နော်ကိုဘာလို့မလဲလမ်းဖြတ်ကူတော့လမ်းဖြတ်ကူတော့မယ်ခင်ဗျာတို့နည်းနည်းပါလားလိုက်နေလားလိုက်ပါခင်ဗျာခင်ဗျားတို့မြူသားကျော်လိုက်နေတော့ဗျာဟုတ်တယ်လားနော်ဒါဘာလဲလဲဘူမိနော်လောကီဖြစ်ပြဲဥပါဒณะခန္ဓာတွေမှာရှိတဲ့ဘုံအသင်္ကတဘုံသင်္ကတဘုံရမယ်နော်ရမယ်နော်ဒါဆိုရင်ဒသနာဘုံဒသနာဘုံမိသောတပရိမေကျင့်ရမယ်အာယုံတရားတရားတွေကိုရွေးမယ်ဘာဝနာဘုံမိအထက်မရဲ့အာယုံတရားတရားတွေကိုရွေးမယ်ရမောဒသနာဘုံမိမရှိသေးပဲနဲ့ဘာဝနာဘုံမိကိုတက်လန်းရင်လေကားချော်ကြလိမ့်မယ်ဒါပဲရှိရမယ်နော်နော်သတို့ဘုရုဘာအရင်နှမ်းဒသနာဘုံမိပါကိုယ်တော့ပဲမမဆုံးတော့ခဲတော့မဆုံးတော့ဟုတ်ကိုကြီးကျော်ကျော်ရဲ့မော်ရဲ့စော်ရဲ့ဟာမိုက်တာပဲအဆိုးပြန်တော့ခုမှလာတွေ့နော်ကျော်စော်မော်ဟာကျွတ်ကျွတ်ချင်တော့တကားရဲ့ကောင်ဓမေစီဒီနဲ့ကျော်စော်မော်ကျော်စော်မော်နဲ့ဓမေစီဒီအဲဟုတ်ပြီအမေနဲ့သမီးများမဟုတ်ဘူးကျော်စော်မော်နဲ့ဓမေစီဒီတကားဗီဒီယိုတကားတော့ရိုက်မနေဘူးနော်သဒ္ဒနာသောတာပတိမကျင့်ရမယ့်တရားဘုံဆရာစော်တို့ဆရာကျော်တို့ဆရာမော်တို့ဆရာပေါ်ပဲတရားတော့ဆရာပေါ်တော့ကြွားသွားပြီမဥလာပေါ်ဆရာပေါ်ဆရာကျော်ဆရာမော်ဆရာမမဆိုတို့ဗမာလေဝိုင်းနေဆန်တက္ကနာမြှားပြအဲ့ဒါကိုစလုပ်ရမယ်အဲ့ဒါလေးကိုမလုပ်ခဲနဲ့ဘာဝနာဘူမိကိုဘုံကိုတက်လုံနေလွဲနေတယ်တခြားမနော်ယောဂီတို့တခြားမတဖုံးကြီးများနိုင်တော့ဆွန်းတော့သဒ္ဒနာဘူမိသူစကောင်းပြီကြည့်အောင်စက္ကုဏ္ဏရူဝိဇာဥပဒတိစက္ကုဝဉ္ဉဏံတိဏ္ဏံတင်္ဂတိဖတ်တော်တောရိယနဲ့ရှင်မကိစီအပေါ်ဟာဒီဟိုဘက်ကခင်ဗျဟိုသဒ္ဒနာအပေါ်ဟာဖြစ်မယ်ကြည့်ဒီမှာရေးထားတယ်တရားဘုံမတူကြပါသဖြင့်ထို့ကြောင့်လို့အဲ့ဒီအပေါ်ဟာလေးနော်ဖြစ်တာကိုပြတယ်အဲ့ဒါဖြစ်တာ
ဟေးဟုတ်ပြီဆရာအဲ့နာရီဟုတ်ပြီရေးမယ်ကောင်းတော့ဘာလဲထို့ကြောင့်တရားဘုံမတူကြသဖြင့်တရားဘုံမတူကြသောကြောင့်ဆိုတော့အဲ့ဒီရှင်မကစ္စည်းသည်သောရိယနဲ့တွေ့တယ်ရှင်မကစ္စည်းကငโกရုံးနဲ့အနာတဝဘူမိအာသောတရားတွေမရှိတဲ့ဘုံမှာပြည်နေပြီးသားတော့အတ္တခဘာဝိပဿနာမှာသူ့ကိုသူ့စံနာမှာရှိတဲ့ခန္ဓာပွားစရာမလိုတဲ့ဘုံမှာတည်ပြီးသားတော့ကိုယ်ဘက်ကပုဂ္ဂိုလ်ကဒါကြောင့်ထို့ကြောင့်ရည်ဒီခမရရည်ရောဒီမှာဟာဒီမှာဓာယူပြတယ်ရှင်းရခမရကိုဝင်းစော်ဒါကိုဝင်းစော်ပြောထို့ကြောင့်တရားဘုံမဟုတ်ထို့ကြောင့်မရည်တော့ဘူးလေဗျာတရားဘုံမတူတော့ကြထို့ကြောင့်ဖြစ်လိုက်လေထို့ကြောင့်ဖြစ်လိုက်ရင်ကြောင်းနဲ့ကြောင်းမသုံးတော့ဘူးတရားဘုံမတူတော့ကြောင်းထို့ကြောင့်တရားဘုံမတူပါအဲ့ဒါဆိုတော့တရားဘုံမတူတော့ကြောင်းရှင်မကစီကအနာတဝဘုံမိမှာတည်တယ်နော်တရားဘုံမတူတော့ကြောင်းဥပါဒณะခန္ဓာဆက်ရစ်ဆက်ရဟောပါချက်ဟဲ့ပြန်ကိုစက်ခုယူပါလေချက်တရားဘုံမတူတော့ကြောင့်ဥပါဒณะခန္ဓာတကယ်ဝိပဿနာရှုရတော့ကြီးတော့ကြီးမဖြစ်နဲ့အဲ့ဒါတော့ကြီးเนาะတရားဘုံမတူမတူတော့ကြောင့်ဥပါဒณะခန္ဓာတကယ်ဝိပဿနာရှုတော့မယ်ဆိုလျင်ဥပါဒณะခန္ဓာကိုဝိပဿနာရှုပါမယ်ဆိုရင်သောရိယသန္တ၌သောရိယသန္တ၌ဥပါဒณะခန္ဓာဒီသာတရားဘုံမတူတော့ကြောင့်ဥပါဒณะခန္ဓာဆိုတာကိုတကယ်ဥပါဒณะရှုဘုန်းကြီးတော့အတူတူရေးတာပါဗျာသခန့်နေခင်ဗျာတရားဘုံမတူတော့ကြောင့်ဥပါဒณะခန္ဓာကိုနော်တရားဘုံမတူရင်ဥပါဒณะခန္ဓာဖြုတ်လိုက်ကျွန်တော်တို့စလုံးညထောင်းနှစ်ခါဥပါဒณะခန္ဓာကိုဖြုတ်လိုက်မဟုတ်လေမဟုတ်လေအပေါ်ကတရားဘုံအဲတော်ပြီတော်ပြီတရားဘုံမတူတော့ကြောင့်တကယ်ဥပါဒณะရှုတော့မယ်ဆိုရင်သောရိယသန္တ၌ရှိသောဥပါဒณะခန္ဓာသီးသာဖြစ်တယ်မှာကြီးဟုတ်ပြီနော် why ကိုကခမရ why နေချောင်းမင်းလည်းဘာကြောင့်လဲဆိုတော့အကြောင်းမှာဟဲ့ကြွကြွဒါကြွကြွတယောက်တည်းကြီးတာပါဗျာအကြောင်းမှာခင်ဗျားတို့ question မလေးကြားတယ်အကြောင်းမှာဟုတ်ကဲ့ကျွတ်ကျွတ်တာခင်ဗျာအကြောင်းမှာဆက်ရပါတယ်အဲ့တော့တရားဘုံမတူတော့ကြောင့်တကယ်ဝိပဿနာရှုတော့မယ်ဆိုရင်သောရိယတဏ္ဏနဲ့ရှိတော့ဥပါဒณะခန္ဓာသီတံနဲ့ဝိပဿနာအာယုံဖြစ်တယ်မ ayi အကြောင်းမှာမဉ္ဉ္ဖြင့်ပယ်သင့်တော့ကြာတော့ပြီတော့ပြီအဲ့တော့ကြီးဟုတ်ပြီနော်ဆရာမကြီးမှန်ပါဘာလို့လဲရှင်တော်ရှင်ကမကစ္စည်းတဏ္ဏမှာရှိတဲ့ခန္ဓာကိုမဉ္ဉ္ပယ်စရာလိုအပ်သေးလားမလိုတော့မလိုဘူးမလိုဘူးဆိုလို့ရှိရင်ဟာအတူတူပဲဒွါရီနဂတံသီတာဓာရီနဲ့ကရင်သမီးတို့အိမ်ကားကပြန်ကြွသွားတော့ဒရံဘိတ်ကုံပဇင်းပြူကိုဒီကံမြင့်မှာဟောတာပရောင်းစာဟောတယ်လားဟုတ်တယ်လားဆရာကြီးပြောဓာရီနဲ့ကရင်သမီးတို့အိမ်ကားကပြန်ကြွသွားတော့ဒရံဘိတ်ကုံပဇင်းပြူကိုလဘမာနာရသည်ရှိသောဇိဝိသမီသက်ရှင်မေအံအလဘမာနာမရသည်ရှိသောမရိသမီသီဘေအံဟုတ်တယ်လားဟောပြောပြီးသားနော်ဟုတ်တယ်လားဟိုကတော်လေးကမသိသေးသူဆွမ်းငံကြွသွားတာတော်ရီမှာဘုန်းကြီးကိုသူမြင်လိုက်ဘုန်းကြီးကမရှိတော့ဘူးအင်းမြတ်ဒရံတခုတခုသောအင်းဉဏ်တခုသောအနေဉဏ်ကိုကုတ်တာနေဉဏ်ကိုနှိပ်တရားမှီသူကဆုံးဖုံးပေးနေအဖေကလိုက်သွားအရှင်မယားဒီလိုအိမ်ကိုပြန်ကြွပါဒကာကြီးကျုပ်ဆုံးပြေဆုံးပြီအရှင်မယားဒီလိုအိမ်မှလေဆုံးကုန်းနေပြေဆုံးပါတယ်ဗျာသမီးလေးရလေလေဆုံးကတ်ချင်လို့ပါသမီးလေးကတ်မဲ့ဆုံးပါဘာဆုံးလဲတဏှာဆုံးစားတဲ့ဆုံးမဟုတ်ဘူးသမီးလေးဆုံးမဟုတ်ဘူးဒကာကြီးကျုပ်ပြေဆုံးပြီအဖေရဲ့တဲ့တဲ့ကပြောလိုက်ပါအရှင်မယားတပည့်တော်တို့မှလေပစ္စည်းဥစ္စာတွေလည်းပြေဆုံးတယ်နော်သမီးချောချောလေးလည်းရှိတယ်သမီးလေးမှာတယောက်တည်းတူရီတော့သမီးဟာကျိုးတယ်ပါဆိုင်လို့လေဗျာဟာတဲ့တယ်ကြောင့်ဗျာကကဝင်းစော်ရဲ့ကျမရဲ့တပည့်တော်ရဲ့သမီးလေးကိုရှင်မယားယူ၍ဒီလိုသမက်အရာမှာတီးပါဗျာဒီလိုသမီးယူပါဗျာတဲ့တယ်ဆိုတော့သမီးကရှင်မယားကြိုက်လို့ဗျာရှင်မယားမယူဒီလိုသမီးသေးလိမ့်မယ်ဟာတကကြီးကျိုးကဒီကသုံးမုံတင်ဖို့ဒီကသုံးမုံတက်ပြီးတော့တာသနာပြုဖို့ဖြစ်လာတာအဲ့ဒီကိုတော်လေးကပြန်ကြွလာပြီသူကအဖေနဲ့မင်းနဲ့ပြန်လာတယ်သမီးကနှမ်းကြည့်လိုက်ဟုတ်တယ်နော်အချိန်နေကောင်းလားကောင်းငါးဆက်ကြတော့ဘုန်းဆိုကရင်မဝင်ရမှောက်ပြီးတော့ဗားတယ်လေဓမ္မရီနဂတံသမီးတို့အိန္ဒကမှာပြန်ကြွသွားတဲ့ဒေရံဘိကုံပဇင်းပြိုးလဘမာနာရသည်ရှိသောဇိဝိသမီးသက်ရှင်ပေအံ့အလဘမာနာအဲဒီကိုတော်လေးကိုမှသမီးယောက်ျားဖြင့်မတော်ရသည်ရှိသောဘယ်လိုပေးလိုက်တာဒါရှင်မင်းများပေးလို့ရတယ်လေဟုတ်တယ်နော်အဲဒီကိုတော်လေးကိုသမီးရဲ့ခင်မွန်းဖြင့်လည်းပေါင်တင်ရသည်ရှိသောသက်ရှင်မယ်အလဘမာနာအဲဒီကိုတော်လေးကိုများမရရသည်ရှိသောမရိတ္တမိသေးပါတော့မယ်ဖရာဟုတ်လားဒါဖြင့်သူကပြောနေတဲ့အချိန်ကမှအဲ့ဒီဘုံကြီးနေရှိလားမရှိပါဘူးမရှိရင်သူ့အာယုန်ထဲမှာထင်နေတဲ့ခန္ဓာအဲ့ဒီကိုယ်တော်လေးကိုမြင်လိုက်တဲ့ခန္ဓာကတော့ကြွသွားပြီမျက်စိကမြင်လားမြင်ပါဘူးဒါဆိုရင်နှစ်ခုဖြစ်သွားတယ်
ဟုတ်ပြီနော်သမီးရဲ့ဒိဗ္ဗံမရှိတဲ့သမီးကလည်းဘုရားအုတ်ချမျက်ပေါက်မယ်ဟိုခမရဒကမာကြီးဒေါခင်ဆွေပြောသွားတယ်လေအုတ်ချမျက်ပေါက်နော်အလီနဲ့တော့ရေမျောကန်းတင်ဒီလိုပုံကမျိုးများဟာတော့သူသမီးကိုစိတ်နာအောင်ပြောဟင်းဟင်းရေမျောကန်းတင်နေမတင်နဲ့အဲ့ဒါပဲနော်အဲ့ဆိုအဲ့ဒီကိုယ်တော်လေးပြန်ကြွတော့ပြန်ကြွတော့သူအာယုံလေးမှာဘာကြံနေလဲသက္ကုံသာရူပိဇာဩဝဇ္ဇရိသက္ကုဝိညာဏံတိဏံသင်္ကတိဖတ်တော်ပရမမြင်နေသင်္ဃအဲ့ဒီဖတ်တာပစ္စယဝရဏဝရဏပစ္စယတဏတဏပစ္စယဥပါဒနာဥပါဒနာခန္ဓာလေးကျင်အဲ့ဒါလေးကျင်နေဒါလေးကိုသူချက်နေတာဟုတ်ကောဒါသပြီးသွားပြီဒါဆိုရင်ကိုတော်လေးကလည်းတလားလောက်ကြတာခါတော့နာပြီးသားဟိုဖတ်တယ်လည်းဟောပါတယ်နောင်တလားလောက်ကြတဲ့ခါမှာအဲ့ဒီကိုတော်လေးကလည်းဒီကလေးမလေးကြောင့်ကြားပြီးသိတယ်သူ့လည်းဘယ်လိုတတ်လဲဥပါဒနာခန္ဓာသူတို့နှစ်ယောက်လုံးဒီပုရုဇနာဘုံမိမှာရှိလို့သိတာသိရင်းဆုံးတော့သိတာခဖုံးရတန်းသူတို့ချက်လုံးတော့ရှင်မွေးလုံးနဲ့မင်းနန္တာလိုလေအဲ့ဒီကိုရော်လေးရတယ်နောက်တလားလောက်ကြမှာကိုရော်လေးတဲ့သေးသူတို့သူ့ကိုသင်းညူတဲ့ခုနမိဘလေးနဲ့ကိုကောင်မလေးနဲ့နှစ်ယောက်ပေါင်းပေးတယ်တကယ်ကျုပ်ဇက်တော်လည်းမပေါင်းပေးတာဗျာပါဠိတော်လည်းမပေါင်းထင်ပါနဲ့ဟုတ်လားတနာတော့သူတို့ရဲ့ချစ်ချင်းမြတ်တာတွေကျုပ်ပေါင်းပေးလိုက်ဟုတ်လားဆရာမဒါဆိုအဲ့တော့ကိုတော်လေးကငါမိမများဖြစ်ရရင်ရေးတယ်ကမကျင်စီတင်တာတွေကိုကျင်စီတယ်မตายရတဲ့နာကိုตายရတဲ့အသာရဒိဋ္ဌိလူခေါ်တယ်ဟာမှားလားဆရာမတို့ငါမိမများဖြစ်ရင်ဥလိုမရဲ့ဆရာကျော်ရှင်မကစ္စည်းကအလွန်ချောတာဖြစ်ခြင်းကြောင့်အိမ်မှာရှိတဲ့ကိုရွှေတို့ကကိုရေကျော်ကြီးကအိမ်မှာရှိနေတဲ့မိမကြီးကဝဝကြီးမမဲကြီးချိမကောင်းလိုက်တာဒုက္ခဆောင်ရတော့ဖြူပါလေအဲ့ဒီမိမကအိုးရှင်မကစ္စည်းများလေငါမိမခင်ဆန်းဝေလို့ချောချောလေးဖြစ်ရရင်အဲ့လိုပြောတဲ့ခဏမှာသူပါလေလိန်နေပြောင်းသွားဟုတ်ပြီနော်ဆရာနားတော့နော်ဒီနေ့မှခဲ့လို့တရားဒီဓမ္မနုပါဒနာမှာတတာအလုံးစောင့်နေတာငါမိမများဖြစ်ရရင်ငါမိမများဖြစ်ရင်ကိုချုပ်ငေးငါမိမများဖြစ်ရရင်ကောင်းမယ်လို့ဘသူတွေးလိုက်တာတော်ရရတော်ရရတော့မတွေးတင်တာတွေးတယ်အတ္တရာဒိဋ္ဌိကွယ်မကျင်စီတင်တာကျင်တယ်မတွေးတင်တာတွေးတယ်မကျင်တင်တာကျင်တယ်မตายရတင်တာตายရတယ်ဒါပြောတာကြည့်လားတန်ဃာတော်တစ်ပါးကိုမြင်မှတဲ့နဲ့အကုသိုလ်တွေဖြစ်ရပါသည်နော်အလွန်ချောတဲ့ဟောအကျင်းကြီးအကျင်းဟောရင်အကျဲဟောပြနိုင်တဲ့ရှင်မကတိဟောငါဗတရားကြီးမေးရမလဲလို့မတွေးမတွေးတဲ့နာတွေးတာချင်းညောင်းမကြံတဲ့နာကြံရတယ်မตายရတဲ့နာမတွေးရဘူးမตายရတွေးလိုက်ဟုတ်တယ်နော်မตายရတဲ့နာตายရတယ်မတွေးတဲ့နာတွေးတယ်ခမောက်မှာသောရိယနဲ့ဟိုမှာဖြစ်ရမှာဆိုတော့ကျုပ်ကလေခမောက်ကိုငှက်လိုက်တာမตายရတဲ့နာตายရတယ်မတွေးတဲ့နာတွေးတယ်ဟုတ်ကဲ့ตายရတယ်ကြီးလေမตายရတဲ့နာตายရတယ်မတွေးတဲ့နာတွေးတယ်မตายရတဲ့နာตายရတယ်ဘာလို့လဲမတွေးတဲ့နာတွေးတယ်မကျင်တဲ့နာကျင်တယ်အသာရဒိဋ္ဌိလို့ခေါ်တယ်အဲ့ဒီအသာရဒိဋ္ဌိဖြစ်ရင်အကုသိုလ်တွေဒလဟောဝင်မယ်ဘာလို့လဲသွားတာပဲသွားပြီအဲ့ဒီတစ်ခုတည်းပဲပြုတ်မင်းတို့အများကြီးမပြုတ်နဲ့အဲ့ဒီတစ်ခုတည်းပြုတ်ရင်ဒသနာဘူမိဆိုင်ပြီကိုယ်တော်ဘာလို့လဲအသာရဒိဋ္ဌိတစ်ခုတည်းပြုတ်ရင်ဒသနာဘူမိဆိုင်မယ်အပေရကားပိတ်တယ်ပြောခြင်းနဲ့အရိယာဖြစ်တဲ့သောတာပန်ဒါမပြောခြင်းဘူးကျမတို့တော့လေအာသာရဒိဋ္ဌိကိုခြေမုံးနိုင်ပြီဆိုရင်တော်ပြီ။ကျမတရားရပါပြီ။ကျမတော့မပြောနဲ့မပြောနဲ့မပြောနဲ့။ဟုတ်ပြီနော်။တို့ကတော့လေတရားရတော့ဒါကြီးမပြောနဲ့။ဘာပြောမလဲကွန်းတော်။အာသာရဒိဋ္ဌိတခုလည်းပြုတ်လင်းခြေမုံးနိုင်လင်းတဒ္ဒနာဘူမိတို့ရောက်ပြီ။ဆရာကျော်။ဘာလဲ။ကြောပြောကြည့်လာမ။အာသာရဒိဋ္ဌိပြုတ်ရင်တဒ္ဒနာဘူမိရောက်မှာ။ဟုတ်နော်။ဒါမလုပ်သင့်ဘူးလား။ဒါမှမဟုတ်အကုန်ထား။ခင်ဆန်းဝေကိုလည်းချက်ပါ၊သမီးတွေကိုလည်းချက်ပါ၊ဆေးတွေလောက်ပါ၊ကားတွေလည်းလောက်ပါ။အဲ့ဒါလေးကိုတော့ဖြုတ်ပါ။ဒါလေးတော့ဟုတ်ပြီလားဟိုဆရာကိုပုံညရဲ့ဆရာဥပုံညရဲ့ပြက်ကြတဲ့ရေသေးပြက်ကြထရလို့ပေါ့ကဲကွာမင်းကိုငွေတစ်ထောင်ပေးမယ်ကွာငွေတစ်ထောင်ငွေလည်းယူပါမယ်အဲ့ဒီပဲဝယ်လေးကိုလည်းယူပါမယ်ဟုတ်နော်အတ္တမတကကဲကွာမင်းကိုနောက်ဆုံးတထေးရာလူပေးမယ်ကွာတထေးရာလူကိုလည်းယူမယ်အဲ့ဒီပဲဝယ်လေးကိုလည်းယူမယ်ဟုတ်နော်မှန်ပါနောက်ဆုံးရှင်မင်းစည်းစိမ်တက်ဝယ်ပြီးတော့မှပဲဒါတော်မှကြည်စမ်းအင်းရှိမင်းစည်းစိမ်နဲ့လှည့်တဲ့ဆောင်ဘာလို့လဲမင်းခန်းမင်းနဲ့ပဲဝယ်လေးသွားယူတယ်တွေ့လားအော်ဥပါရနော်ဘလို့အောင်စရာကောင်းတယ်ချင်းစမ်းမင်းမင်းကဒီလောက်12နာရီလိုတစ်ချက်ထိုးကြီးပူနေတဲ့အချိန်မှာနိုင်ရင်ညင်ကိုတချင်းလေးတကြောချွန်းနဲ့ပြေးတာဘယ်လိုလဲကွာမင်းမင်းကငါကိုတော်မြတ်ကရှင်ဘရင်စည်းစိမ်ရပြီးတော့မှဒီမှာနန်းတော်နဲ့မှပူနန်းတော်နဲ့မှပူလို့ကွာအဲ့ဒီခက်ကအဲယားကောင်းလည်းမရှိဘူးလေဗျာခေါင်းစဉ်းစားကြည့်ပေါ့ဟုတ်လားအဲ့ဒါကိုနန်းချစ်ရင်မြင်မှာတချင်းလေးတကြောနဲ့ဖြတ်ပြေးနေတာဘာလဲကွာသူဘလို့ဘာကြောင့်နန်းချမ်းလာတာလဲသွက်ခေါ်တော့ဆိုတော့ရှင်မင်းကလာတာပေါ့ငါတို့ကလည်းမင်းဘာလို့ပြောတော့ပျော်နေတာလဲတဲ့ကျွန်တော်မျိုးကြီးတဲ့ကျွန်တော်မျိုးရဲ့ရည်တယ်မှနဲ့ဆန်တုံးတော်ကြီးတမာပြီးနဲ့တွေ့ရလားနော်ကြီးစံမော်ဒီပတ်စံလေးပဲဝဲဘာလဲလဲညညာကြရင်တယောက်တည်းကင်းလဲဆောင်ရတယ်တဲ့အော်မလေးကြီးစံပတ်စံလေးပဲဝဲအတွက်အဲ့ဒီဟိုဘက်တောင်တကားနဲ့မြောက်တကားမှာတ
တောင်တကားမှာထားတဲ့ဥစ္စာလေးကိုအဲ့ဒီပဲဝယ်လေးကိုဟာအထမသကပဲဝယ်လေးမျိုးကိုကွာမင်းသွားတယ်ပြီးတော့ဆိုဒီပဲဝယ်လေးကိုမင်းသွားပြီးတော့ယူမယ်ဆိုမင်းမယူပါနဲ့ကွာငါပြေးပါမယ်ပြေးနေယူမှာပဲတဲ့တထောင်တထောင်တသိန်းတသိရာတို့ပြေးတယ်မရဘူးသူတို့ရဲ့ဥပါဒဏ်လေးတွေ့လားမှန်ပါကတ်ထားတဲ့ဥပါဒဏ်လေးမြင်ပြီလားအဲ့ဒီဥပါဒဏ်လေးဒါသူလက်ပြန်အာတာရတဲ့ဒီအဲ့တော့အဲ့ဒီမตายရတဲ့နာကိုตายရတယ်တော်ရင်ရလူလင်းသည်ရှင်မကစ္စည်းများငါမိမ့်မှဖြစ်ရရင်ကောင်းမှာအဲ့ဒါတွေကဘာခေါ်လိုက်တာလဲအသာရဒိဋ္ဌိအသာရဒိဋ္ဌိကြောင့်ရှင်မကစ္စည်းတောရိယဒီကောင်းမှာလေးဖြစ်သွားတယ်တောရိယမိန်ကလေးလူလင်းလေးဖြစ်လိုက်တောရိယမဲတောရိယမဲလေးဖြစ်သွားတယ်နော်မဲတောရိယလေးသလားတောရိယမဲလေးဖြစ်သွားတယ်လူကသူချောတာဗောဗျဟုတ်ပြီနော်ဆရာမောနော်ကောင်းပြီနော်ဟိုဘက်ကဟိုအပေါ်နာကြီးလေကုံဒဒါနကုံဒဒါနတကယ်ဥပဒနာအပေါ်နာမှာကြီးလေကုံဒဆရာမောကြီးကုံဒဒါနတောက်ချက်ဟုတ်ပြီနော်ဟုတ်လားသတ္တဝါအဲ့တော့စာရေးတယ်မင်းမအစ်တတဲ့ရတယ်ကြည့်လဲယောဂီတို့ကြာနားတော့ဟဲ့အဲ့ရည်ရံမောကြတဲ့သိမ့်မမှန်နဲ့အဲ့ဒီကုံဒဒါနဆိုတာဒီကဘာတသိန်းပါရမီပြည့်နေတော့အလောင်းတော့အစ်တတဲ့ရတဲ့မဟာသာဝကဖြစ်မဲ့ပုဂ္ဂိုလ်ပေါ်သေးသေးမဟုတ်နော်ကိုကြီးကျော်တို့ကိုသိကြနားတော့ယောဂီတို့သိကြောက်ကြကောင်းတယ်အဲ့ဒီအာသာရတ္တိလေးမตายရတဲ့နာตายလိုက်တယ်မတွေးတင်တာတွေးလိုက်တယ်မပြောတင်တာသေးသေးလေးလို့ထင်လိုက်တာခါဘောကတောင်ဆိုင်သွားတယ်ကိုယ်ကဘယ်လောက်လဲကဘာ9,996ဘယ်နှလုံးလဲကို9လုံးဟာ9,9လုံးဟာဘော96လုံးဟာ5လုံးကို5လုံးကဘာ9,996ကဘာဒီနည်းဘယ်လောက်လဲကိုယ်တော့ခင်ဗျာ5လုံးနဲ့6လုံးဖြစ်သွားပြီခင်ဗျာဟမ်5လုံးလေ9,999လေဟုတ်ခင်ဗျာလေ။အော်ဒုက္ခ။ဟုတ်ပြီနော်။ဘယ်နဲ့ဘယ်လောက်တယ်လဲ။ကဘာပေါင်း9,999ကဘာပါရမီတွေဖြည့်ပြီးတော့ကမ။ဟုတ်ပြီနော်။အဲ့ဒီတို့ဒီကဘာကြတော့ကမ။ယုတ်စုကြီးဖြစ်တယ်။ဘုံကြီးနှစ်ပါးချစ်နေတာကိုဥကောသနနဲ့ဥရောပါချစ်နေတာကိုဥရေကျော်ကအဲ့ဒီဘုံကြီးနှစ်ပါးတကယ်ချစ်မချစ်စမ်းရင်လေခင်ဗျာဘာဆိုင်လို့လဲ။ဆက်ဆိုင်လား။ဆိုင်ပါဦး။ဟုတ်ခင်ဗျာဘာပါတယ်။ခင်ဗျာဆေးကျိုးနှစ်ယောက်ချစ်တယ်ခင်ဗျာတို့ဆေးလားမိရှုလားအဲ့ဒါတို့အဲ့ဒီဘုန်းကြီးတော်ကသူ့ဟာသူချစ်နေသူဘာလုပ်လဲဒီဘုန်းကြီးတော်ပါတကယ်ချစ်တာဟုတ်မဟုတ်ကွာငါစမ်းကြည့်မယ်ဆိုကြီးသူရုပ်ကူးရုပ်ကြီးရုပ်ကူးမှရုပ်ကူးလေးရနေပြီးတော့မင်းကလေးရောင်ဆောင်ပြီးတော့ဦးဝါပါနောက်ကနေပြီးတော့သမိန်လေးဖို့ရဖာရသမိန်လေးကိုရတော့ဟာကိုရောကိုရောဘာလုပ်တာလဲကိုရောကိုရောတော့မတန်ရှင်းဘူးဟာကိုဘိုးဘွားလည်းဒီကောနှစ်ပေါင်း20နေတာကတော့ဒီကောဘာမှမဖြစ်ပါဘူးဆိုလေအဲ့တော့အဲ့ဒီမှာလည်းသူအဲ့ဒါကြည့်လို့မဲအဟာဟာဟာတဲ့သဘောတွေကြမตายရတဲ့နာအဲ့ဒါဗာဒိတ်အသာရတိပြီးသွားပြီသေးသေးလေးပဲဟာသလုပ်လိုက်တာခုတ်ထုတ်တာခါးကြီးကုန်ပြတယ်သူများတွေကမြောင်မကြီးအဲ့ဒီမာလီဥပဒနာခါးကုန်ကြီးကုန်ပြမตายရတဲ့နာကိုตายရမိရပါဘယ်လိုဖြစ်သွားလဲအသာရတိအသာရတိဗာဒိတ်ဖြစ်သွားတယ်ခက်ကုန်းမကြီးဖြစ်သွားတယ်တွေ့လားမြောင်နေနော်အဲ့တော့သူများအကြောင်းတွေကိုပြောပြီမဥလူမောင်နဲ့ဥဝေကျော်နဲ့အကြောင်းတွေကိုအဲသူကပြောပြီဟာသူကဟောက်ပါအဲ့ဒီကိုကြီးရောက်တဲ့သူကလေအလကားလူကဲဝိုင်းตายရလိုက်တာကျင်းရဖို့ပုဂ္ဂိုလ်များတရားရမမရတော့တသက်မဲ့ဒုက္ခရောက်ပြီဗျာဟုတ်တယ်နော်မှန်ပါဒါဆိုရင်ခင်ဗျားတို့အဘိဓမ္မာသဘောနဲ့ကြည့်ကြမှာအဲဒီမှာရင်ပဋ္ဌာန်းတရားတွေစုပြုံပြီးဖြစ်တဲ့ခါမှာသွားတာပဲကိုယ်ကဘာလဲလဲ9,999ကဘာပါရမီတွေဖြည့်ပြီးတော့ကမရေးလိုက်ပါငါရှင်မျိုးလုံးကြီးပြူမလေးနဲ့ပါရမီပြည့်ပြီးတော့ကမ9,999ကဘာပါရမီတွေဖြည့်ပြီးပြီတကဘာဒီမှာအပလိုက်တာအပေကြပါသည်သွားတာမရဘူးမောင်းငွေလေးရလားမရဘူးရလားတကပါလေးအဲ့ဒီမှာဒီဘုန်းကြီးနှစ်ပါးသုဘာသာဆိုသီလဝင်ကဘုန်းကြီးနှစ်ပါးချစ်ချင်းတွေကိုတို့ချစ်ချင်းကိုမခွဲပါနဲ့ဒါပဲသူများချစ်ချင်းကိုတော့ခွဲတယ်အဲ့ဒီခါကျမှဘုန်းကြီးနှစ်ပါးအချင်းများတော့အချင်းလည်းများတော့တိမ်ထဲမှာအယူဆမတူတော့ဘူးဦးရောပါသွားကိုတော့ကိုတော့ရှိရင်တပိတော့ဟာဘုန်းကြီးနှစ်ပါးအဲ့တော့မသူအဲ့တော့မှဝင်နေသွားတယ်သူကလိုက်ကြည့်လိုက်သေးတယ်သူကဒီဘုန်းကြီးနှစ်ပါးတကယ်များမသူချစ်သလားမုံသလားခဏလေးပဲစိတ်ဆိုးတာလားသူများနှစ်ယောက်ချစ်ချင်းမုံချစ်သူနှစ်ယောက်ကွဲပြားတဲ့ဥစ္စာကိုသူကလိုက်ကြည့်လိုက်သေးတယ်အဲ့မှာသူကဇောရီလှမ်းနေနှမ်းနေကိုင်းသွားတယ်လေအဲ့ဒီတောထဲကနေဘာဖြစ်လဲဗာရဏတိရောက်လာမယ်သာဝတိရောက်လာမယ်လှမ်းတဲ့ခြေလှမ်းတဲ့ခြေမျိုးသူသာယာနေတယ်မင်းအောင်ဖြစ်သွားတချင်းတော့ချစ်ချင်းအဲ့ဒီတုန်းကပြောလိုက်ရင်အရှင်များတို့ဗျာတပိတော့လေတပိတော့မောင်ရေးကြော်ပါဗျာတပိတော့ကလေဟိုဥဩပါနဲ့ဥကောသနာတကယ်ပဲတပိတော့ချစ်မချစ်တပိတော့စမ်းတာဗျာတပိတော့ကြောက်ပါဗျာဆိုရင်အော်အေးဟုတ်သားပဲဆိုရင်ပြီးသွားမယ်တန်တဲ့ကမခိုင်သေးဘူးသောရှောင်းမြို့ထိလိုက်သွားလိုက်ပြီးတော့ဟိုးခုနပြောတဲ့ကတာလောက်ကနေရန်ကုန်ထိလိုက်လာပြီးတော့ပြေကုန်တယ်ဟောတော့တင်းလာတိတ်တင်းလာတယ် tension of mind ဟုတ်ရဲ့နော်ဘာဖြစ်သွားလဲ sudden strain ဖြစ်သွားအဲ့တော့ဆရာတော်ဥက္ကောသနာရဲ့
စိတ်ထဲမှာလည်းဥပ္ပါယအပေါ်မှာ tension of mind စိတ်ကတင်းသွားပြီတဲရရကျွန်တော်ပြတ်ဖို့မရတော့အဲ tension of mind ဖြစ်သွားပြီစိတ်ကငိုတော့ကစိတ်ကလှိုင်းအလျားတွေရပေးပါလေတခါတရံမှာမဟုတ်ခွန်းငါဒင်းတော့လေဆိုတော့စိတ်ကတင်းသွားပြီကောင်းလေလားအဲ့ချိန်မှာနှလုံးသွေးကြောလေးတွေအုံနောက်ကြောလေးဖက်ခနဲ့ပြောက်သွားတာဒါလေဟုတ်လားဆရာမနော်ဟုတ်ရဲ့နော်သိပြီးတော့ဒေါသတွေကြီးသွားတဲ့ခါမှာလေနှလုံးမှာဖြစ်သွားလေ ECG ရဲ့တဲ့ခါမှာကိုယ်နှလုံးရဲ့ diagram ကိုဖြစ်သွားလေဒါလေးရှိသေးလားမရှိတော့ဘူးအဲ့ဒါအဲ့တော့ tension of mind ဖြစ်သွားတာမှာပြေးတယ်ဗျာအဲ့မှာကူးကြီးတွေအန်တာပဲအဲ့ကြမှာဆိုတိန်နဲ့မျိုးရောက်သွားမှာတော့လိုက်ပြီးတော့အရှင်မယားအဲ့ဒီဥဝဘာသာဆန့်ရှင်းပါတယ်ဗျာတပည့်တော်ကလေတပည့်တော်ဆက်ဆော့တာတပည့်တော်ရှာရှည်တာတပည့်တော်အဲ့ဒီမှာမိမ့်မပုံလုတ်ပြမှာရှိဟဲ့မှာရှိတာအတန်တရားတော့ရှင်းသွားတယ်အဲ့ဒီကဝက်စားတဲ့အဲ့ဒီပုံကပုံစံနဲ့ရှင်းသွားပြီဒီတန်တရားတော့ရှင်းသွားတယ်ဒီဖိုးကြီးနှစ်ပါးတေတပန်တက်စုံမခေါ်တော့ဘူးတေပယ်ကြတယ်ဗျာမြတ်စွာဘုရားလည်းရောက်လာတယ်ခွန်းတော်အောက်ကကဘာတွေဖြစ်လိုက်နော်ကဘာကိုကိုတွေဖြစ်ကုံနာတနာကိုချမ်းသာတို့ဘုရားလက်ထက်လည်းရောက်တော့အဲ့ဒီဘုန်းကြီးဥက္ကုံဌာနတွားလျာမှာမိမတယောက်ပါသည်ဥပါဒံအရှိန်ခွန်းတော်ပါတယ်အာသာရဒိဋ္ဌိရဲ့အရေးကြီးဟာသိကောင်းတာကဘာစစ်သူရဲ့ကောင်းကြီးပြောတယ်မောင်ကုံမာတွေ The old soldiers never die ကဘာတို့စစ်သားကောင်းကြီးတွေဘယ်တော့မှမသိဘူးကွာတဲ့ဒါပေမဲ့ဖဲတော့တွေးတော့ဖြစ်တယ်တဲ့မောင်ကုံမာတွေပြောသွားတာနှစ်ချောင်းနဲ့ဆိုတာကဘာရောစာသားတွေနှစ်ချောင်းလားဒီစစ်သားကောင်းကြီးတွေဟာဘယ်တော့မှမသိဘူးတဲ့ဒါပေမဲ့တို့တွေရဲ့ဂုံသိက္ခာတွေတော့ပျောက်သွားလိမ့်မယ်တော်ကောင်းနော်နှစ်ချောင်းနဲ့ပြောတယ်မောင်ကုံမာတွေပြောခဲ့တာဟဲ့ဆရာဒီကျစစ်သူကြီးမောင်ကုံမာတွေရဲ့ကဒါပဲခင်ဗျားတို့တွေကျုပ်ဘုန်းကြီးရဲ့တရားတွေကတော့သိရမှာပေါ့ဒါပေမဲ့ဥကောသနာတမင်းတပြည့်နေပါလေအဲ့တော့ဟိုဒီကျန်တော့တုတ်တမ်းမှာ6တန်းကျောင်းသူတွေရေးထားတာကဗျာတော့ကဗျာလေးတော့မေး6တန်းကျောင်းသူတွေအုပ်ကူလေးမှာရေးထားတာတမင်းရဲ့အုပ်ကူလေးမှာတဲ့နှင်းစီပန်းတွေလာပြီးတော့နှင်းစီပန်းလေးတွေအုပ်ကူလေးရဲ့အုပ်ကူမှာရှိတဲ့စီးလေးတွေဟာတစ်ချိန်မှလည်းသူ FAD fake ပဲတော့ရေးထားတာအဲ့ဒီသမီးရဲ့နှင်းစီသမီးကိုဂူမှာချလိုက်တဲ့နှင်းစီပန်းလေးတွေလည်းအယောင်လေးတွေပြေသွားမှာပါပဲတဲ့။အုပ်ကူလေးရဲ့ဆီးတွေလည်းပြေသွားမှာသမီးကိုချစ်တဲ့မိသားစုတွေလည်းတစ်ချိန်ကျရင်သမီးကိုမှချစ်တဲ့ဆီးတွေပြေသွား။အင်္ဂလိပ်ကဗျာလေးတွေဟာ6တန်းရောက်နေတဲ့မန်လေးရဆရာမအင်္ဂလိပ်သာဆရာမကိုလှမ်းပေးအဲ့ဆရာမကသွားကူးလိုက်တယ်သူတပြည့်လေး။ဟာဒီကလေးလေးကွာဒီ6တန်းနဲ့တော့မတော့အတွေးကောကောင်းရင်နော်။အသက်ရှင်နေနေလိုက်တာလေ6တန်းကျောင်းဒေါ်တန်းတန်းလို့ရှင်များ။95လမ်းကဘုကောရဲ့ကြီးဖုန်းကြီးကောရဲ့ကြီးစမ်းမအောင်နဲ့က6တန်းကျောင်းသူတွေအင်္ဂလိပ်စာအရေးသားတပည့်တော် MA တော် MA English တော်သူလန်ဒန်ကနေရွေးတော့ဒီကောင်တော့မတွေးနိုင်ဘူးတဲ့ဖတ်ကြည့်တော့ဟာကောင်းလာပြီလားကွာလို့နင့်ဒီပန်းလေးတွေလည်းအနှံလေးတွေပြေသွားပါလိမ့်မယ်အုပ်ကူမှာရှိတဲ့ဆေးလေးတွေလည်းပြေသွားပါလိမ့်မယ်သမီးပေါ်မှာရှိတဲ့မိသားစုတွေရဲ့အချစ်တွေလည်းတစ်ချိန်မှာလွန့်ပြေသွားမှာပါပဲတော့သမီးဝမ်းမနေပါဘူးတဲ့6တန်းကျောင်းသားကရေးတာနော်ဥပဒနာနဲ့ရေးခဲ့ရလိမ့်မယ်တလားကောင်းသောနော်ဟုတ်ပြီနော်ဆရာအသာရတိတိရဲ့အရေးအဲ့ဒီကုံနာရဏရဲ့နောက်မှာမိမတယောက်ပါတယ်ရေးလိုက်မနောက်မိမလေးဆွဲပြချင်နော်ကိုယ်တော့ကုံနာရဏနောက်မှာမိမလေးအေးမိမပုံလေးဆွဲပြချင်မိမပုံဆွဲပြဘယ်လိုပါဆွဲရစမ်းဆွဲရစမ်းဝါလုံးလာလို့လိုက်ပါငှက်ရှင်ဟာဟုတ်တယ်လားဟုတ်ပြီအခါရမဆိုးဘူးညနော်အဲ့ဒါအဲ့တော့ကုံနာရဏမှာဘာလေးပါလားမိမရိုက်ပါတနာရကောင်းတယ်နော်အာသာရဒိဋ္ဌိမှန်လည်းမသိဘူးအဲ့ဒီတော့အမှတ်တမဲ့ဘုန်းကြီးနှစ်ပါးအချင်းများအောင်ထုတ်တာမဟုတ်ဘူးစမ်းလိုက်တဲ့သူတို့နှစ်ယောက်တကယ်ပဲချစ်သလားဆိုတော့စမ်းလိုက်တဲ့စမဟုတ်တဲ့နေမှာ investigation တော့လုပ်တယ် investigate လုပ်လိုက်မဟုတ်တာတွေတော့စုံစမ်းလိုက်တယ်နော်အဲ့ဒီစုံစမ်းတဲ့စိတ်သေးသေးလေးအသုံးမကျတဲ့စိတ်သေးသေးလေးဟာသူ့သွားလျင်မှာမိမတယောက်ပါဆုံးမဝါရှင်မယဥက္ကသနာတာဥက္ကသနာအတွက်သိသည်တလုံးဒါကလေကိုရောနောက်ကမင်းမတော်တလုံးဟုတ်တယ်ဘာမင်းမမရှိပဲနဲ့သူခံကစိတ်တွေဆင်းရဲပြီးတော့အဲ့ဒီမင်းမအရေးဥပါဒံအရေးကြီးကိုတော့ဆက်ရေးဥပါအာသာရဒိဋ္ဌိအရေးဥပါဒံအရေးနော်အရေးသီးဇမ္မဘုတားနိုင်ကျန်ကောင်းတာသမာသာမောရနဲ့တွေ့လိုက်လို့အမလေးနော်တော့ကောသလရှင်မင်းတို့တွေ့လိုက်လို့သီးမက်ဖို့တားနိုင်ဇမ္မဘုတားနိုင်ဆရာမတားလားမတားဘူးလားတားပါတယ်ဘာလို့လဲဒါမရလို့အာဟာရမပြည့်စုံတာဖြစ်ခြင်းညာဥရုတ္တပယအာဝတ္တပယဘောဓနာတပယမရှိတော့ပိမိညီလီလီလေးဖြစ်နေပြီးတော့ကုံနာဒါနာဆုံးမရဆရာတနာကြကောင်းတာဗျာသူ့ကြောင့်တတ်တာဟုတ်ကောင်းနော်ဆရာမမှန်ပါနော်သူ့ကိုလေဟိုတို့ဆုံးသိမ့်ဘွဲဒီမှာဟုတ်ကောင်းတာတဲ့နော်အဲ့တော့မှချင်းတော်ဘုန်းကြီးတော်လေးငါဘယ်လိုတော့ကောင်းမလဲတို့တွေလေအဲ့ဒီကံယွင်းလေးကိုလေရှင်းပြီးတော့အခုနေထိတော့โอเคနေသေးတာဗောနော်အာသာရဒိဋ္ဌိအရေးကြီးမက်ဖို့တားနေတယ်။ဒ
တရားအထုတ်လို့မရဘူးလို့လေဒါမရပိန်လားကောသလရှင်မင်းတော်တယ်တော့မြတ်စွာဘုရားရှင်ဒီเจ้าညာကိုသိလိမ့်မယ်ဘုရားရှင်သိပါနဲ့နဲ့ဒီเจ้าညာကိုငြိမ်နေခြင်းဒီကိစ္စတခုရှိလိမ့်မယ်မစုံစမ်းပဲအဲ့ဒီဘုန်းကြီးဘယ်နှမှာနေလဲအဲ့တော့သင်္ကန်းလေးချုပ်ဆုံးမပြည့်တော့ဘာလို့လဲမိမတယောက်နောက်ကပါလာပြန်ဘယ်လိုကြီးညိုတော့ဘူးလေမကြီးညိုတော့ဆုံးမပြည့်ဆုံးဆုံးပြည့်ဆုံးတမာတိမရဘူးတမာတိဆုံးအတရားထုတ်လို့မရဘူးဘောဓနာဥရုတပ္ပယဘောဓနာတပ္ပယမှာဘောဓနာတပ္ပယအာဟာရမပြည့်စုံဘူးမပြည့်စုံတာပြင်းအောင်သူစိတ်ကြီးဆင်းရဲနေတယ်ငါမှလည်းဘာအပြင်းအောင်ဒီမိမကြီးဒီယောက်ျားကြီးဒီတကာလေးကွာသူစိတ်ကြီးဆင်းရဲနဲ့အဲ့ဒီအချိန်ကမှာကောသလကလှန့်ကျဲခါမှာဘယင်လဲတွေ့တော့သူကကိုယ့်ဒီဘက်ကိုဖြတ်ကူးလိုက်တာမိမတယောက်ကဖွန့်လိုက်ဟောတေးတော့တေးချာနေပြီနော်လူများပြောတာတော့တေးတော့တေးချာနေဒါဖြင့်ဒီဘုန်းကြီးကိုငါကြည့်အောင်ပြန်ထိုင်လိုက်တယ်ကောင်မလေးနောက်ကကောင်နောက်ကကောင်မလေးကထိုင်နေဒါနဲ့ကောသလမင်းကြီးကအဲ့ဒီကြောင်းထဲကိုလည်းဝင်နေမှလည်းကောဘင်းရဲ့ဘုန်းကံကြောင့်အဲ့ဒီရိတ်ကလေးကဖတ်ဆိုပျောက်သွားတယ်အရှင်မယားဆုံးအစဉ်တည်ရလားဒကာကြီးတဲ့မပြည့်ဘူးမနေ့ကနန်းတော်ကိုဆုံးမကြွပါဘူးသူကလည်းသင်္ကန်းလေးယုံပြီးကြွချရတယ်ပေါ့တွေ့တယ်နန်းရင်မြင်လာတဲ့ကမိမပါနေဥပါဒံအရေးတွေ့လားပါတော့ပါလာပါလဲပါလာပြီးတဲ့ခါကျတော့ဟောရှင်မင်းရဲ့နန်းနည်းကိုဆွန်းစားမယ်တဲ့လို့ကောဘယင်လဲဆွန့်ကလိုက်ကောအဲ့ဒီကပျောက်သွားတယ်။ဩဒါဝိပါကဝတ်ပဲ။အတာရတ္တိကကိရိတာဝေါ။နေုံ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 မလီသစ္စာသွန်းတော့မယ်။အတာရတ္တိညီများချင်းကိရိတာဝတ်လို့ဆိုသည်ဟိုလွန်ခဲ့တဲ့ကတ္တဘဗျာရှင်လက်ထက်ကအဲ့ဒီယုတ်ကစိုးရှာချေတဲ့ယုတ်ကစိုးနော်ဘာလဲကောသောအတာရတ္တိညီများချင်းကိရိတာဝေါ။သိကောင်းတဲ့ဆရာမရေတရားရီနော်တရားရနိုင်တယ်နော်။ဆရာမမှန်ပါဗျာ။အာသရရေညီမရင်ကိရသာဝတ်တွေ့လားကိုင်းတော့ဘာဝတ်လဲကိရသာဝတ်ဟုတ်ပြီနော်မတရားသက်နာသာရတဲ့အပြုမူအဲဒီကိုရောနှစ်ပါးအရှင်များတာကိုခဲတဟီးနဲ့ကြီးနေပြုံနေသာရတဲ့အပြုမူကကာမဝတ်လို့ဆိုပါသည်ဒါမှခင်ဗျားတို့တရားမရနဲ့ကြိုမတတ်နာနော်သာရသည့်အပြုမူကကာမဝတ်နော်ဆရာမောကြီးမှန်ပါဗျာယုတ်ကိုမှယောင်ဆောင်နာကာမဝတ်လို့အောက်ကရေးလိုက်ယုတ်ကိုမှယောင်ဆောင်တယ်ဟာယုတ်ကိုကနော်ဆော်ဆော်မိမယောင်ဆောင်တယ်အမျိုးသမီးယောင်ဆောင်ပြီးတော့အမျိုးသမီးယောင်ဆောင်ပြီးတော့အချစ်ကြီးစားတယ်အမေကသူကလှုပ်လှုပ်တယ်အမျိုးသမီးယောင်ဆောင်တယ်ဟုတ်လားဒါသူသိသွားပြီအဲ့ဒီအမျိုးသမီးယောင်ဆောင်တဲ့သာရတဲ့အပြစ်အဲ့ဒီအပြုမူတွေမှာသာရတာကာမဝတ်လို့ဆိုသည်ဟောကြည့်ငရဲကြတယ်ဆုံးခံမရမိမအရေးပါငရဲကြကောမကုတ်ဆုံးခံမရမိမအရေးပါတောရီယနော်တောရီယအော့ဖ်တောရီယလည်းထုံနေတော့လာပါလိမ့်မယ်မိမအဲ့ရဝိပါကဝသိလားဝိပါကရေတော်ပြီဆရာကြီးကျော်အဲ့ဒီတည်းရတယ်လို့ဆိုရင်အာသာရဒိဋ္ဌိကိုမမြင်ခဲ့တာဖြစ်ခြင်းကြောင့်ငရဲလေကြာရပါ၏ဖရာဆုံးခံတဲ့နေရာမှာလည်းဆုံးနေငတ်ရပါ၏ဖရာမိမရိတ်ကလည်းပါပါသည်အဲဒီမိမရိတ်ကြီးပါတာဖြစ်ခြင်းကြောင့်ဆုံးမပြေဆုံးလို့မတရားဖို့တရားစောစောစီစီမရရရှာပါတော်သေးတာကောကောသလရှင်မယင်ရှင်မယင်နေ့တိုင်းပဲတပီတော်အေးနန်းတော်မှာဆွမ်းစားကြပါဗျာအရှင်မယင်တော်မှာဒီအမျိုးအရှင်မယင်ဒီလိုကိစ္စကြီးဖြစ်နေမှာတော့အရှင်မယင်ကိုဘယ်သူကကြည်ညိုမှလဲတခါတော့ကိုဆုံးဖုံးပေးပြီးတော့လေမမေ့မလျော့တဲ့အပ္ပမရတရားကိုအထုတ်တော်ဒါလေးမဖြစ်ခင်ကိုတော်လေးကဝိုင်းပြီးတော့သူ့ဟေးကုံနာဒါနာကြီးမိမနောက်ဘိုးကြီးမိမနောက်ဘိုးကြီးနဲ့ဝိုင်းဝိုင်းអော်တဲ့ခါမှာသူကခလေးတွေနဲ့ရံဖြစ်ရံဖြစ်တဲ့ခါကျမြတ်စွာဘုရားမြတ်စွာဘုရားတပည့်တော်မှလည်းဘယ်မိမမှမရှိပဲနဲ့ဘုရားတပည့်တော်တန်ရှင်းပါလေဘုရားအေးပါကွာတဲ့မင်းကာလာလေးတစ်ခုကိုစောင်းတဲ့နော်အမှန်တရားကိုဘုရားသခင်မြင်တော်မူသည်ပေါ့ဗျာဒါပဲတလားဟုတ်တယ်လေကာလာတစ်ခုအေးကာလာလေးတစ်ခုစောင်းပါတဲ့သူကသူအချိန်ကကုစားပါလိမ့်မယ်အခုလည်းကြောဆုံးလေးလက်အစဉ်ပြေရောတရားအထုလည်းသူကဖြစ်သွားတယ်ရမ်းတာလည်းဖြစ်အဲ့ဒီခုနကတော့ဝိပါကဝတ်လည်းရရမယ်နော်ဒီကောင်းပြီတော်ရရလာမယ်ငါမရဖြစ်ရရင်ကောင်းမှလို့မတရားသိနေသမတရားသိနေတရားရကအသာရဒိဋ္ဌိတော်ရရလာပြီငါမရဖြစ်ရရင်ကောင်းမှငါမရမြဖြစ်ရရင်ကောင်းမှအဲ့ဒါအသာရဒိဋ္ဌိကိရတာဝတ်လာပြီသစ္စာတွင်ပြီကျမ်းမောက်မှန်ပါဗျာသစ္စာတွင်ပြီငါမရမြဖြစ်ရင်ကောင်းမှအဲ့ဒါအသာရဒိဋ္ဌိမဟုတ်ရခင်ဗျအသာရဒိဋ္ဌိမဟုတ်ရမှားလေးမှာကောင်းမှလေးကိုမာလီမာဟောမာမာကောင်းမာလီကိုအတာရဒိဋ္ဌိညီမချင်းဘုပ္ပခါတွေဖြစ်မေးစရာကိလေသာဝတ်တော်တော်တော်ကျွမ်းကျင်နေပါကိလေသာဝတ်ကိလေသာဝတ်ဟုတ်ပြီနော်ပြောလိုက်ပြီအဲ့တော့
အဲ့ဒီအာသာရတဲ့ပြီးတော့မှဝစီကံကာယကံနေပြောလိုက်ပြီဘာလဲအဲကာယကံကံသုံးပါကံသုံးပါနဲ့ပြင်မလိုက်တာကံမဝသွားတာပဲမရဘူးနော်ရှင်းမောအဲ့ဒီသောရရလူရင်ဒီဒီဘုရားမှာဘာဖြစ်မှာကြီးလဲရဟန္တာဖြစ်မယ်မနဲ့ဖြစ်ငါတပတ်ကယဟန္တာဖြစ်မယ်သူတော့မရဘူးဟုတ်လားမှန်ပါဗျာတော်တော်ကြသူဖြစ်တော့မှာလေဒီဘဝတည်းယဟန္တာဖြစ်မှာပစ္စည်းမှာဘုရားလို့ခေါ်တယ်ကိုယ်ဒီဘဝယဟန္တာဖြစ်မဲ့လူတွေပစ္စည်းမှာဘုရားလို့ခေါ်တယ်ဟုတ်ပဲအဆုံးဆုံးပစ္စည်းမှာဘုရားပစ္စည်းမှာအဲ့တော့မရဘူးဘုရားဒီဘဝယဟန္တာဖြစ်မှာပစ္စည်းမှာဘုရားဒီဘဝယဟန္တာဖြစ်မဲ့လူတွေဒီဘဝတရားမဲ့လူတွေနော်ချစ်စမ်းအဲ့ဒီလူတော့မရဘူးဗျာတော့ကိုရေးကျော်တို့ကိုလူမော်တို့တတိတာထပါပြီတော့ကံသုံးပါးနဲ့ပြင်မာတာကကမ္မဝော့ဟုတ်ပြီနော်အဲ့လိုဖြစ်သွားပြီးတော့ဘာဖြစ်သွားလဲယောက်ျားစင်စင်ကကြားမှမကျားယောက်ျားစင်စင်မှပြီးကြားမှမဖြစ်သည်ပြောင်းကြားမှမဖြစ်ပြောင်းသွားတယ်1986ခုနှစ်ကြီးတဲ့ဒေါင်းအောင်ဆောင်တော့ကြည်လာကြည်အောင်ဆောင်တော့ဒေါင်းလာရုပ်ရှင်ကားကိုပြောတာရုပ်ရှင်ကားကြော်ရင်နဲ့မိုးမြောင်ရိုက်တာကြည်အောင်ဆောင်မနေ့ကငါမှညင်းမယ်တော်ပြီနော်ဒီနေ့မညင်းတော့ဟုတ်လားအဲ့ဒီမှာကိုကကိုယ်တကြည့်တော့အဲ့ဒီမှာကိုကျော်ဟင်းကြီးရဲ့အမူအရာကိုဖာသာကိုတော့ပြန်ပြီးတော့အဲ့ဥကျော်ဟင်းကြီးအဲ့တိတ်ကိုတကြည့်တော့နော်ကြားမှမတော့ပြောင်းအဲ့ဒီတည်းက86နဲ့ဒီတရားလေးဟောကြတာကွန်းစောတာဝန်နဲ့မှတင်ငင်းနဲ့မှပြတာအဲ့ဒီကားလေးသွားကြည့်ပြီးငါ့ကိုပြန်ပြောစမ်းမှာကွာလို့ကြားမှမတော့ပြောင်းပြီးတော့ကွန်းစောအောက်မှာရင်မယ်ယောက်နော်အာဝေနိကတို့က၅ပါးယောက်ျားကိုဟောစက်ကြံမင်းသမီးဖြစ်တပြီလေတောင်ကြီးဖွားအောင်လက်နောက်လိုက်ရရအောင်ပါသွားပြီစုတ်ဆရာမကြီးလဲလေးတော့မပါသွားတယ်ပါသွားပြီအာဝိနိကတို့ကငါပါလက်နောက်လိုက်ရခါရံလှုပ်ကြွေးသူသွေးသန်းနေဆောင်နေဆွဲကမိရသားဖော်ဤငါပါသည်ယောက်ျားတရင်မဆက်စွန်းမဲမိမတို့သာခံရစွာရှင်သူကတော့မဆဲလေးတော့ပါသွားပါတယ်အဲ့ဒီယောက်ျားနဲ့ခလေးမွေးပါတယ်ကိုဝင်နေဆောင်ရပါတယ်သားသမီးတွေဖွားပါတယ်ကုရုဓမ္မရာကိစ္စတွေဘာမှယောက်ျားမှယောက်ျားတန်မရှိတဲ့ယောက်ျားတယောက်မှမရှိတဲ့အာဝိနိကဒုက္ခမိမာရီသာခံရတဲ့ဒုက္ခငါးပါးခံစားရတာဝိပါကဝတ္တိရပြီဒီဘဝမှာတန်ငယ်ရမကြတော်သေးတာပေါ့ပစ္စည်းမှာဘူးကဒီဘဝမှာယဟန္တာဖြစ်မဲ့သူအပယ်မကြတာသာမန်လူကကြတယ်အာသာရဒိဋ္ဌိဥပါရဏခန္ဓာကိုမသိဟုတ်လားဘာလဲအာရည်ပြုတ်လိုက်ရင်โอเคနော်မှန်ပါအာသာရဒိဋ္ဌိပြုတ်လိုက်နေဘယ်ရောက်သွားမလဲသဒ္ဒနာဘူမိအဲ့ဒါပြီးတော့မှအာသရတိပြီးတော့မှတဏှာတွေသွားလေတော့ဒါဆိုဘူမိနဲ့ရှင်းရင်ဆိုပါလေဟာဘာလို့ဆက်ရလိုက်နော်ရေးရတယ်ဒါတော့ဘုန်းကြီးတော်များဝတ္ထုလေးနဲ့နော်ဖြတ်တင်တာဖြတ်ထားမယ်အဲ့တော့ဒီမှာဆက်ရေးထားပါတယ်အဲ့ဒါလေးကနေအခြေတည်ခံတော့သင်္ချာနာကုန်ပွားတယ်ရောဆိုရင် we တို့မှ adjust လုပ်ရတယ်ဆိုတို့တွေကပါလေ we should control တို့မှ we must control our ကိုယ့်ရဲ့ version တွေစေတနာတွေ order နည်းနည်းလေးပြောင်းလိုက်တာနဲ့အာသရတိဖြတ်သွားနိုင်တယ်နော်ဆရာမအာသရတိဖြစ်လို့ ਨੇ အပယ်လေကျသွားနိုင်ကိလေသာကိုကာမကိုဝိပါကဝတ်ထဲလေဝတ်သုံးပါလေကျသွားနိုင်ဆက်ရည်လေခမရရည်လေကျုပ်ကြည့်ကျုပ်ကကျုပ်တို့စကားပြောတယ်ဆိုပါတယ်လေဆက်ရည်လိုက်ခုနစာသားလေးမှာရှိတယ်ပါတယ်လေဘာဝနာနော်မဉဏ်နဲ့မပယ်တဲ့ကြောင့်ဘာဝနာမလိုအပ်တော့ကြောင့်မလိုဘူးနော်ခုနနည်းနည်းလေးဖတ်ပြလိုက်ခွန်းရောပါတယ်လေခမရရည်လေဆိုတာကျုပ်လည်းမမှတ်မိတော့ပေးဟုတ်ပြီနော်အေးဘာဝနာမလိုအပ်တော့ကြောင့်ရှင်မကစ္စည်းရဲ့ခန္ဓာကဒါလေအမြင်ခန္ဓာတောရိယတဏ္ဍာမှာရှိတာကအထင်ခန္ဓာထင်တယ်အမြင်နဲ့အထင်ကိုမြင်တာလေးနဲ့ကိုထင်တာမြင်နေတာပေါ်မှာဒုတိယထင်လိုက်တာတော့ပထမမြင်တာဝိပယ်ဒုတိယမြင်တာတဏ္ဍာတတိယမြင်တာဖြစ်ဖြစ်သုတမြင်တာမဲ့ what ပြီးပြီနော်ပြီးသွားပြီပြီးသွားပြီခင်ဗျားတို့တော့မသိဘူးပါတယ်ကိုင်းတော့ပထမမြင်တာဝိပယ်ပါကောင်းတယ်လည်းမလှဲ့တော့မကြည့်ဘူးပြီးသွားပြီလေဟဲ့သူကမိုက်တယ်ဆရာလည်းကဲရေးစမ်းပါဗျာပရမမြင်နာဘူးပဲကျိုးလည်းစာတရားတွေကတော့ဒါရွှေချင်းစာသနာမင်းရဲ့စကားပါပရမမြင်နာဝိပက်ငါကပြီးသွားပြီလေသူကလည်းမကြည့်တော့မကြည့်ဘူးပရမမြင်နာဝိပက်ဒုတိယမြင်နာအဲ့တော့တချို့ဆရာတော်ဘုရားကြီးများတော့ဒုတိယမြင်နာဖြစ်ပြက်ဒါဆရာတော်ဘုရားကြီးများလည်းဖြတ်ရလိုက်ဖြစ်ပြက်ကျုပ်ကဒုတိယမြင်နာတဏဒါဆရာတော်ဘုရားကြီးတွေကျုပ်ကဓမ္မစီရိယဒုတိယမြင်နာတဏတတိယမြင်နာမဲ့ဒါကရှေ့ဆရာတော်ဘုရားကြီးတွေကသုံးရက်သွားတယ်တတိယမြင်နာမဲ့ကျုပ်ကတတိယမြင်နာတဏဟာတရားမြင်တာဖြစ်ဖြစ်သရုပ်ရမြင်တာမဲ့ဘုန်းကြီးက၄ချက်သွားပါတယ်ဓမ္မစရိယ၄ချက်သွားပါတယ်ရှေ့ဆရာတော်ဘုရားမြတ်၃ချက်သွားပါတယ်ဟုတ်ပြီနော်ဒါတစ်ခါက
အထမဇိရိယလို့သွားပါတယ်တတိယမြင်တာပရမမြင်နာဝိပက်ဒုတိယမြင်နာဖြစ်ပြဲတတိယမြင်နာမဲ့ဒါကရှေ့ဆရာကြီးဓမ္မဇိရိကပရမမြင်နာဝိပက်ဒုတိယမြင်နာတဏ္ဏတတိယမြင်နာဖြစ်ပြဲသရုဒ္ဓမြင်နာမဲ့တဲ့ဒီချက်သွားတယ်ဒီချက်သွားတာပူတော်ဘာဝချပါတယ်လို့နော်ကိုယ့်ကိုပြောတာမဟုတ်ပါဘူးဒါတော့ပရမမြင်နိုင်တယ်ဒုတိယမြင်နိုင်ဖြစ်ပြဲလဲဖြစ်ခြင်းဖြစ်မဲ့တဏ္ဏလဲဖြစ်ခြင်းဖြစ်မဲ့ဒါကဆရာတော်ဘုရားကြီးကဒီဆရာတော်ဘုရားကြီးကသူကတော့တရားတွေအဆင့်ဆုံးနေတဲ့ဆရာတော်ဘုရားကြီးနေလဲ။ဒါပေမဲ့မဟုတ်ဆရာတော်ဘုရားကြီးတို့ကဟောတယ်ဟောတာရှိပါတယ်။ तू ကအဆုံးမြင်ပြီးသားပုံကိုတိုးနေနေပြောလိုက်တာ good တယ်။ဒါခင်ဗျားတော့မမိဘူး။နော်ဆရာတော်ဘုရားကြီးအနေနဲ့ပြောလိုက်တာမှန်တယ်။ခင်ဗျားတော့အဲ့ဒါမရဘူး။ပထမမြင်နာဝိပဲဒုတိယမြင်နာခါတော့ဖြစ်ပြမထင်တဏှာတွေဝင်နေ။နော်အဲ့တော့ကျုပ်ကခုပေးလိုက်ရတယ်။ဟိုဆရာတော်ဘုရားကြီးတော့နန်းဆုံးကိုတန်းမြင်နေတယ်။ခင်ဗျားတော့နန်းဆုံးမြင်လား။မြင်အကုန်ပါကုန်ပြီပေါ့ဗျာ။အဲ့တော့ပထမမြင်နာဝိပဲဒုတိယအဲ့ဒါဖြစ်တော့လေ။ဒုတိယမြင်နာတဏတတိယမြင်နာဖြစ်ဖြစ်သရုဒ္ဓမြင်နာမဲ့လို့ဆိုသည်ဒီလိုတို့သွားတယ်သွားပုံသွားနေလေအဲ့တော့ဘာဝနာမလွယ်တော့မလွယ်တော့သဖြင့်ရှင်မကစ္စည်းရဲ့ခန္ဓာအမြင်ခန္ဓာဒီဝိပဿနာမတင်ထိုက်အထင်ခန္ဓာအာယုံခန္ဓာသောရိယဓမ္မယုံတဲ့ကခန္ဓာဥပါရဏခန္ဓာအဲ့ဒါကလည်းဓမ္မယုံဥပါရဏခန္ဓာကလည်းဓမ္မနုပဿနာထိုက်ပါသည်ပြီးပြီပြချမ်းပေါ့ဓမ္မနုပဿနာပြီးသွားပါပြီခင်ဗျာဆင်မတို့လက်ရှိတံပါပြီပြီးပြီတရားပြီးသွားပြီတရားသိအောင်ကြည့်ရတယ်ကုန်းတော့ဓမ္မနုပဒနာတင်ထိုက်ပါ ਈ ရှုထိုက်ပါ ਈ တင်းရဲ့နောင်တွေမှာရှုလို့လေဓမ္မနုပဒနာရှုထိုက်ပါ ਈ ဒါပါပဲဆရာမပြီးလားပြီးပါဒါရှင်မကိစီရဲ့ခန္ဓာကိုဓမ္မနုပဒနာလုတ်မလားတောရိယတဏ္ဍမှာရှိတဲ့ခန္ဓာကိုဓမ္မနုပဒနာလုတ်မလားတောရိယခန္ဓာပြီးသွားပြီအဲတရားမကြီးတော်တွေ့ ਈ သွားဆိုရှင်းလောက်ပြီဓမ္မသည်နော်သတိပြုတော့ဟုတ်လားကုန်းတော့ဆရာတော်လည်းပြီးပြီနော်ဘာလဲကုန်းတော့ပြီးသွားပြီကိုယ်လည်းဝင်သွားပါလိမ့်နော်သစကောင်းပြီအရှင်မရရဲ့เนาะဓမ္မနုပဒနာရှင်းတာဒီလောက်ဆိုရင်ရှင်းတဲ့လောက်ဒီလို့ဆိုပါသေးเนาะကွန်တော့အဲ့ဘုန်းကြီးကအစီအစဉ်လေးဟိုဓမ္မနုပဒနာနဲ့ရှင်းတယ်နံပါတ်1ရံပုတ်ဝေတံဝိသောတိရှင်းမယ်နံပါတ်3ဝရဏဝိခံဘက်တော်ရှင်းမယ်လို့လောက်လာခဲ့တာရောက်ပါရောက်ပါမလားမသိပါဘူးတရားအချင်းရတော့တော်လေးခေါင်းနဲ့ဆက်သွားပြီတော်လေးနေသွားပြီเนาะဇလန်းလေးတွေနဲ့ပြောအောင်ပါတို့ကရတာကွန်တော့ဟုတ်လားအဲ့ယောဂီရေမဟုတ်ပါတယ်တူပါလေထောက်ခံတယ်ခင်ဗျနော်တော့ချက်တင်တာပြထားမယ်နော်ပြီးပြီနော်ဆရာမဆရာအာသရတိတိလည်းပြောခဲ့ပါပြီသဒ္ဒနဘုံမိလည်းပြောခဲ့ပါပြီဘာဝနာဘုံမိလည်းပြောခဲ့ပါပြီဒီကိစ္စဓမ္မတိဥပဒနာသည်ဓမ္မနုပဒနာတတိပဒံကိုသဒ္ဒနဘုံမိနိနိတိနိနဲ့သွားခြင်းဖြစ်ပါသည်ကြည့်လိုက်ဓမ္မနုပဒနာကိုဓမ္မနုပဒနာကိုသဒ္ဒနဘုံမိသကွင်းရကွင်းမိကနိတိနိနဲ့သွားပါတယ်ဟောကောင်းတော့ဘာနိနဲ့သွားလဲနိတိနိပါဘာနိနဲ့သွားလဲနိတိနိပါနိတိနိနော်ဆောင်းနှလုံးလေးခုနလေးမှခဏကြည့်တယ်အနည်းနဲ့သဒ္ဒနာတံ္မာရာကိုနှစ်တင်နည်းနဲ့သွားပါတယ်နော်ဆရာမရမလားမှန်ပါရပါနော်တောင်းကောင်းပြီအဲ့ဒီဇမနုပဒနာထဲမှာနော်သန္တတိမကြီးကျွန်တော်တို့ဘုန်းကြီးကပြောပါတယ်ရှင်ဘုဗေတံဝိသောတိဟိပစ္စတိမဟုကိဉ္စနံဒီတတိပဒံပါဠိတော်မှာတော့ဝိသောတိဟိဝိသောတိပါဠိတွေလိုဖြစ်နေတယ်ဟုတ်လားဆရာမကြီးမှန်ပါတချို့နေရာမှာတော့ဝိသောရှင်ဘုဗေတံဝိသောတိဟိသစ္စာတေမဟုကိသနံမိစေစေနောကေတရီဥပသနောစရိသတိဟာသိကောသန္တတိမှာဟုတ်ပါဟုတ်ပါဖြတ်ထားမယ်အဲ့တော့ရှင်ဘုဗေတံဝိသောတိဟိသစ္စာတေမဟုကိသနံတရိပရံတဂရမအဲ့ဒီပါဠိတွေပါသည်ဟုတ်လားပြန်ပေါ့မှန်ပါဒါတော့အဲ့ဒီမှာဓမ္မဥပါဒနာခန္ဓာတွေအတိတ်ဓမ္မဥပါဒနာခန္ဓာယံပုတ်ဘေယံသလုံးယံပုတ်ဘေယံပုတ်ဘေတံဝိသောတိဟိဝိသောတိဟိတိဟိနော်အညာဟိုကွန်းတာကိုညာချင်းပြမယ်အတိတ်ဓမ္မယုံဥပါဒနာခန္ဓာကိုအတိတ်ဓမ္မယုံဥပါဒနာခန္ဓာကိုရှုုံဖြူဖို့ပြသည်အတိတ်ဓမ္မယုံဥပါဒနာခန္ဓာကိုရှုရန်ပြသည်ရှုဖို့ပြသည်ဆရာမဟုတ်
ဟဲ့ဒီကောင်းပါလေးနဲ့ကောသလရှင်ဘယင်ကသဘုံလေးကိုစက်တိုက်နိုင်တဲ့ခွန်ရဲတတိနန်းစီတင်ပေးလိုက်အဲ့ကောင်းပါလေးနဲ့ဒီကလေးမလေးနဲ့ကကြည့်တယ်မလေးနေတာအဲ့ဒီမှာမြတ်စွာဘုရားနဲ့လမ်းမှာတွေ့မြတ်စွာဘုရားကမြတ်စွာဘုရားကိုတွေ့တဲ့အခါမှာရှင်ဘဝကခေါင်းလေးညှင့်ကြလိုက်ဘုရားရှင်ကအနန္တတဲ့အဲ့ဒီသန္တတိအမဒီသန္တတိအမကြီးညနေကျရင်ပရိသန်ပြီးတာပတ္တယန္တာဖြစ်မယ်ဟာဂေါရမလည်းကြွားလိုက်တာဘုရားတော်အကုန်လက်ခံလားလက်ခံတယ်မခံဘူးမတူပါဘူးအဲ့ဒီခံတော့ပမာတုတ်တန်ကြီးကိုမြတ်စွာဘုရားဟောလိုက်တယ်ရန်ကရန်ပါ60ရန်တာဖြစ်တယ်ရန်ပါ60လူထွက်တယ်ရန်ပါ60တွင်းရန်ပိတ်တယ်ဟောတရားတစ်ခုလည်းဟောလိုက်ကြပဲတယောက်60 180သောရန်နေမှာရန်ပါ60ရန်တာဖြစ်တယ်အပါ60ရလူထွက်တယ်60ရတွင်းရန်ပိတ်တယ်ဖျက်တိဒီတရားဟောလိုက်တာပဲကျောင်းတို့တရားတို့အခုဟောတဲ့မိစ္ဆာနေများကိုလည်းအကုန်လုံးနှစ်သက်လိမ့်ကြီးမဟုတ်ပါဘူးအခုအနန္တအဲ့ဒီသန္တိမဒီနေ့ညနေမှာပရိသန်ပြီးတာပတ္တယန္တာဖြစ်မယ်ကွာဟာဟာဂေါရမဒါတော့ကြွားသွားပြီကွာယန္တာဖြစ်ဖို့မလေသောတာပန်ပြောနေတရံငုံမတည်ဘူးကွာဘုရားစကားအကုန်ယုံလားမယုံကြပါဘူးမယုံပါဘူးဒါဥပဒနာစကားလည်းအကုန်မယုံလဲလို့ရှိပါလိမ့်ရှင်းတဲ့ရှင်မှာရှင်းတတ်ပါလိမ့်ဟုတ်လားဆရာမဘွာသမသမောဒါစကားမှားပြီမကြီးဧကဝဆနစကားနှခွန်ပြောရထုံးတာမရှိတဲ့ပုံကိုကြီးရဲ့စကားတော့ယုံတာအကုန်မယုံဘူးအဲ့ဒါနဲ့အဲ့ဒီကောင်မလေးဖတ်ဆိုသိတော့ဟာအဲ့ဒီမှာ तू ကဟောရှင်းငါကစစ် general general တန်တတိပေါ့ငါဘိုးချုပ်ကြီးဘဝနဲ့ငါစစ်တကတော့နေဆင်းဆင်းတိုက်ပွဲတွေပဲအလီးတဲ့တိုက်ပွဲတွေကတိုင်းမွေးဖြစ်တိုင်းမွေးရဲ့ဘိုးချုပ်ဘဝဘိုးချုပ်ကြီးဘဝရောက်တော့မှပေနာပရိဘဝနဲ့စစ်ပွဲတွေဆင်နွှဲပြီးတော့ဘုံနံအမြောက်တန်ခြားဟာနှက်ဟာယထာတန်နေမြင်းတန်နေဆင်းတန်နေကြားထဲမှာပဲရှိနေရတဲ့ဥစ္စာကိုကွနာတော့ကောင်မလေးကတချင်းလေးတွေဆိုပြီးတော့တန်စင်တေးလေးတွေရင်ထဲရှိသမျှဖွင့်ဆိုတော့သူကျင်းတော့နုနုညံ့ညံ့လေးလာတာလေဟုတ်လားအဲ့ဒါအဲ့ဒီအတန်လေးတွေကနုနုညံ့ညံ့လေးနားထဲဝင်လာသူကျင်းတော့ဒီကောင်မလေးနဲ့ပုံစံတွေချလိုက်ကြီးလေးငါကောသလဘယင်ကိုပြောပြီးတော့ငါ general ဘောကနေအနားယူမယ်ယူပြီးတော့သူနဲ့တိုးတင်တီထောင်းမယ်ဆိုပြီးအဲ့ဒါလေသူကပုံဖော်ထားတာအနာကဆော future image အဲ့ဒီ future image ကိုပုံဖော်ထားတာဘယင်ကငါပြောမယ်ငါမလည်းပစ္စည်းဥစ္စာအတန်နဲ့ရှိနေပြီငါမလည်းအိမ်ရှိနေပြီယင်းယင်းနေရှိနေပြီယထားနေရှိနေပြီအနာဂတ်ဘဝကို future life ကိုသူဘာလုပ်ထားလဲပုံပေါ်ထားလိုက်အဲ့ဒီကောင်မလေးကတေသွားတယ်တေသွားပြီတဲ့ခါမှာဒီကောင်မလေးနဲ့အတူတူနေခဲ့တာတွေအတူတူစားခဲ့အတူတူသွားခဲ့အတူတူနေခဲ့တာတွေဒီမိုးလေးဟိုတော့အတန်ခွင်းနဲ့မဆိုးကျင်တော့လို့ပဲဆိုးရရများပြီနော်ကိုနိုင်ဟိုတော့ငါဆိုကဘာလုံးပေါ့အတူသွားအတူလာမောင်ကြီးမေ့ပြီးလိုက်ဒါပြောတာဘယ်အောင်မလို့ခန်းနာပြောတယ်ခင်ဗျားတို့ဘာတွေလဲပြောတယ်အဲ့ဒီထဲမှာမရှိတယ်ဒီကနေ့ရှေ့သမျှတခြင်းနေဒီထဲမှာပဲရှိပြာရင်မိုင်းငါမို့မို့ညို့ညို့ဝင်းဝပြန်လာပြီသူစိတ်ဘယ်မှာကြံနေခဲ့အဲ့ချိန်မှာဟိုမှာအောင်ရင်ကြီးရဲ့မြင့်မြင့်ခင်ရလဲဩဒီလေးမြန်ပေါ်မှာကျော်ဆိုးဆိုကျော်ဆိုးမို့ဆိုတဲ့ပုံကိုလေးဗျကျော်ဆိုးမို့ဟုတ်လားကျော်ဆိုးမို့ဗျကျော်ဆိုးမို့ဆိုတဲ့ပုံကိုလေးပါသွားတယ်ဆိုတော့အဲသူတို့ရဲ့အကုန်လုံးဓမ္မဒီထဲမှာပဲကိုတော့ငါဆိုကဘာလုံးမို့အတူတူအတူတူတရားဒီထဲမှာပဲရှိတယ်ဆိုတော့အဲ့ဒါလေးသူပြန်စင်းလာလိုက်တယ်ယံဘုဗေတံဝိသောတေခြေသာတန္တိအတိတ်က past image တွေပြန်ပေါ်လာပဋ္ဌာစာရီထုံနေတော့အားလုံးတော့အဲ့ဒီထဲမှာအတိတ်ဇမန်ဥပါဒနာခံတွေပြန်ပြန်ပေါ်လာဆရာဦးလို့မဟုတ်မှန်ပါမယ်ဆွေးတာရှိလိုက်ရင်ဘယ်ရက်ပြန်ပေါ်လာအတိတ်ဇမန်ဒေါက်တင်ထွေးကြီးယူထွက်လိုက်တယ်ဒေါ်စီသတိမရလိုက်ဘူးလားရလိုက်တယ်ဘာပြန်ပေါ်လာလဲအတိတ်ဇမန်လဲအဲ့တော့ तू ကလေရှင်ဘုဗေတံဝိသောတေဤအတိတ်ဇမန်ဥပါဒနာခန္ဓာကိုရှုဖို့ပြသည်ပစ္စာတေမဟုကိဉ္စနံပစ္စာနားမလဲပစ္စာသတ္တိမဟုကာယီလုံးနဲ့ကိကာယီလုံးနဲ့ကိညညလေးအာမယ်ခင်ဗျာပို့တော်တော်မယ်နာငယ်သေးသေးနဲ့အောင်ပို့တော်ကြော်တော်တော်နေသေးခုကြတယ်ဒီကကိစ္စနံပစ္စာပစ္စာအမှကျမသွားမှားတယ်ဆက်လေပစ္စာသာရပစ္စည်းလေပစ္စတိမဟုကိစ္စနံဟေတန္တရိရဲ့တေသင်တန္တရိပစ္စနောင်နာကမှာ future life future image တွေမှာမင်းပုံဖော်ခဲ့တာတွေဒိဋ္ဌိနဲ့ပုံဖော်ခဲ့ပါသည်တဏှာနဲ့ပုံဖော်ခဲ့ပါသည်အဲ့ဒီဒိဋ္ဌိတဏှာတို့ဖြင့်မတောင်းတာမကြောင်းကြပါနဲ့ဒါလိုပြောမယ်ငါမပြောသေးဘူးနော်အဲ့ဒါအနာဂတ်ဓမ္မယုံဝရဏခန္ဓာရှုရံပြသည်ဒါလေးပဲဟိုတက်တယ်ကြီးတယ်ပြီးပြီဗျာခင်ဗျာလေဟောငတ်ရှင်ကြီးပြီပြီဗောအတိတ်ရမှာအနာဂတ်ကြီးလိုက်ဗောငတ်ရှင်အမလေးနော်ဆရာမမှန်ပါမစ္စည်းစေနောကတိမစ္စည်းသုံးယောက်နဲ့ဟာရမ်းတာဖြစ်တာကွာမတို့မြတ်ကွာနော်တို့ညံ့နာမစ္စည်းစေနော်နော်ဂဟိတတိဂဟိတတိကသွေးတို့ဟသွေးတို့ဟယေဟိတအကြီးတိဟုတ်ပြီ
ရှင်ဘုဝေတံဝိသောတေဟိပစ္စတိမဟုကိစ္စနံမဇ္ဈိစေနောကတတိစေကေ၍မဇ္ဈိအခုရှိနေတဲ့ present life မှာ Fox image future image in this present image သုံးခုပဲရှိ image ပုံလေးပေါ်တာသုံးခုပဲရှိပရာစာကြည့်စမ်းသက်တနာရကောင်းပရာစာကြီးကလေးလေးပုံလေးပေါ်လာအော်ဒီကလေးမှမူးတဲ့ကလေးလေးနော်မြင်စွန်ကြီးကတုတ်သွားလိုက်အော်ဝဲဝဲနဲ့အမေရေသား help me ပဲဒါဟုတ်လားလားအမေရေသားကိုကဲပါမပြောတတ်သေးဘူးလေဝဲဝဲနဲ့ဆုံးမကုတ်ခဲ့သတ်သားလေးညီသားရဲ့မစ်စီတဲဝေးပြီးပေါ်လာဟုတ်လားကြမ်းပေါ့ဘာလေးပေါ်လာမစ်စီတဲမှာဓမ္မမဲပေါ်လာအမေရေသားကိုကဲပါအောင်သားကိုကဲပါအောင်ရေးတယ်မျောသွားမစ်စီတဲပေါ်လာကိုရာသားကတော့မပြောနိုင်ဘူးမဲပြီးတော့မှအကိုကလေနော်ခွန်းတော့တယ်ညီမလေးတယောက်နောက်ချက်တယ်အကိုရဲ့ညီမလေးအိမ်မှာမွေးရတဲ့ကျွန်းနဲ့နော်အနှုတ်ဆုပ်ကုတ်ဆုပ်အောက်တန်းကနဲ့ညီမဒီလိုလက်ရတာကျွန်းဒီဒုက္ခရောက်တယ်ညီမကိုကြည့်စမ်းပါဦးငငယ်ရလို့ချောသေးရဲ့လားအကိုကိုကြီးညီမကိုကြည့်ပါဦးဒီပါနေလေငါနော်ငါပါပေးရတဲ့ဒီအကောင်နဲ့ကိုရဲ့ကိုရသားလည်းသိပါလိကောက်သားနှစ်ယောက်လည်းသိပါကြီးညီမကိုလေဒီပါလေးဘာပြောငါတို့ညီမလေးတော်လည်းရှိတာအမေရင်ဝင်နဲ့ခေါင်းတိုးလိုက်တယ်โอเคအမေအင်ကိုပဲချစ်သမီးလွန်ပါထားရလားမှန်ပါဟုတ်ပြီနော်ပြီးသွားပြီဒါပြန်တရိရတာပဲဆိုတော့ဟိုမှာကိုမသူကိုချစ်ရမဲ့သူနဲ့တွေ့တဲ့ခါမှာအမေအင်ကိုလည်းချစ်သမီးမိထားခဲ့ပါတယ်ခုပြန်ပြီးတရိရအိမ်နဲ့ပြန်တရိရတော့အိမ်ပြန်လာအဖေကိုပြောမယ်အဲ့ဒါလေသူပြောနေတဲ့အာယုံနဲ့အတိတ်ဓမ္မယုံနဲ့တခုမှပြောခွင့်မရဘူးဒါပြီးပြန်ပြီးပေါ်လာဒါဟုတ်ဘုရားရှင်တလုံးနဲ့ဟောတယ်နသန္တိဗုဒ္ဓံတာနာယနာပိရနာပိဘန္နဝါအနကေနာဓိပနသန္တိညာတိသုဌာနာတာအဲ့ဒီသမီးလေးပေါ်မှာသားလေးပေါ်မှာမိဘပေါ်မှာအဖေပေါ်မှာတာဏတာတွေ့ရလိုက်တဲ့အဲ့ဒီအာယုန်ကြီးချက်သမီးနဲ့ဒီမင်းအဲ့ဒီအာယုန်ကြီးမရှိဘူးမရှိတဲ့အာယုန်အရှိတဲ့အဲ့ဒါသတ္တရဒိဋ္ဌိသက္ကာယဒိဋ္ဌိအတ္တရဒိဋ္ဌိဆိုတဲ့တော့သောတာပန်ပြီးသွားပြီဘုသိမ့်တော်ဆင်းရဲဘာမှဖြစ်ဘူးကျောရပြီးသွားပြီဟမ်နော်ဆရာမောဘာလဲလဲကိုကြောင့်ဟာအိမံဂါရန်နဲ့နတ်တန်ဒီဗုဒ္ဓဟဲ့ချက်သမီးပရာစာကြီးရဲ့မင်းဆွဲလန်းနေတော့အဲ့ဒီမင်းရဲ့သားအငယ်လေးကလည်းအာယုန်ထဲမှာရှိတဲ့သားအဲ့ဒီအာယုန်ထဲရဲ့သားလည်းမရှိပါနတ်သန္တိမရှိပါချက်သမီးရဲ့နတ်ပိတာမင်းဆူးမယ်ဆိုရင်အဖေကြီးလည်းနတ်ပိတာမရှိပါရှိလားမရှိပါဘူးအဲ့ဒါလည်းပြောလိုက်တော့သောတာပတိကုရိပရိသတ်တိတည်တာပေါ့ဗျာအဲ့ဒီတိုင်းနဲ့မင်းစီကမြင်မယ်သားခုဒီတိုင်းမှာသူလည်းဒီတိုင်းမှာယံပုတ်ဝေတံဝိသောသိခေါင်းဆောင်ထုံးနည်းလည်းကောင်းမယ်ဆရာမဘာတယ်လဲမထုံးခဲထုံးနည်းကဘာထုံးနည်းလည်းကောင်းလဲနေရမှာဟုတ်ပြီနော်ပြီးသွားပြီအဲ့ဒါတော့ကောင်းပြီတဲ့အတိတိသင်္ခါရီအာရဘယေကိလေသာဥပ္ပဇယံတိကိလေတိကိလေသေသောတိဝိသောတိဟောပါဠိတော်ဖွင့်ပြီညာခေါ်တော့အတိတိသင်္ခါရီအတိတ်သင်္ခါရတို့ကိုအာရဘအကြောင်းပြုအတိတ်ဓမ္မယုံတွေကိုအကြောင်းပြုကိလေသာတို့သည်ဖြစ်ကုန်ရာဤအဲ့ဒီကိလေသာတွေကိုပယ်ပါဟောပြီးသွားပြီဆရာမမှန်ပါဘူးဟုတ်လားပါဠိကခေါ်တော့အတိတိသင်္ခါရီအတိတ်သင်္ခါရတို့ကိုအတိတိလုံလေးပြီးကုန်တော့ဖြစ်ပြီးကုန်တော့သင်္ခါရတို့ကိုလုံးလေးပြီးတဲ့သေပြီးသွားဖြစ်တဲ့ကောင်မလေးကိုအကြောင်းပြုဖြစ်ပေါ်လာသောကိလေသာတွေကိုပယ်ပါဟာကောင်းသောပစ္စတိမောကိသနံပစ္စဝတိအနာဂရံအနာဂရသင်္ခါရီအာရဘနောအနာဂရမအနောအနာဂမပုံဖော်ထားတဲ့သင်္ခါရတွေကိုအာယုံပြုပြီးရာဂကိသနံဒေါသကိသနံမောဟကိသနံရာဂမီးတွေနဲ့လည်းတောင်းတာပါသည်ဘာလဲကိသနရာဂကိသနဟေးဒုတိယအပိုက်ကနော်ရာဂကိသနကိသနတခုပြန်ကြံရပြီ။ဘာကပြင်ပါလဲ။ဒီကိုနေကိစ္စနာတွေမရေးတော့ဒေါသဆက်ရင်းမယ်။မဟုတ်ဘူးလေ။ကိုယ်ပဲဆက်ရင်းဒေါသမောဟမာနဒိဋ္ဌိတော်ပြီ။ဆက်လား။ရာဂကိစ္စနာဒေါသကိစ္စနာမောဟကိစ္စနာမာနကိစ္စနာဒိဋ္ဌိကိစ္စနာဒုစရိတကိစ္စနာဒုစရိတနော်။ဒုစရိတ။ဟောဒုစရိတဆက်ရည်ဒီဒိဋ္ဌိဆက်ရည်ဒုစရိတ။တော်ပြီနော်။ရောက်ပြီပြီနော်။အဲ့တော့ရာဂကိစ္စနာဒေါသကိစ္စနာမောဟကိစ္စနာမာနကိစ္စနာဒိဋ္ဌိကိစ္စနာဒုစရိတကိစ္စနာလောဘတွေနဲ့လည်းကြောင်းကြတောင်းတပူပန်ပါရေးလိုက်ကြောင်းကြတယ်တောင်းတတယ်ပူပန်တယ်ကိစ္စနာဆိုတာကြောင်းရနေတာပူပန်နေတာတောင်းတနေတာကြောင်းကြတယ်တောင်းတတယ်ကြောင်းကြတယ်တောင်းတတယ်ပူပန်နေတယ်ဟောကျေးဇူးရပါဘုရားလောဘနဲ့လည်းကြောင်းရနေပါသည်လောဘနဲ့လည်းပူပန်နေပဲလောဘနဲ့လည်းတောင်းတနေပါသည်ဒေါသနဲ့မောဟနဲ့မာနနဲ့ဒိဋ္ဌိနဲ့ဒုစရိုက်တွေနဲ့အဲဒီကောင်းမလေးကိုမြန်ငါရရရင်မရရအောင်ငါကြိုးစားမယ်ဒုစရိုက်တွေရရင်ရပါသေးတော့ဟုတ်လားမှန်ပါဒုစရိုက်ရရပါသေးတော့
ကျိုးစားတာပဲသူ့လိုရင်ကျိုးစားတာပဲဆိုတော့အဲ့တော့ဒါတွေအကုန်လုံးအတွက်ကိုသူခွန်ရင်းလောက်ကြောင်းကြတာလေလောဘဒေါသမောဟဒုစရိုက်တွေအခုဒီကလေးလေးရဲ့အကြောင်းကိုပြောလိုက်ခြင်းအပြင်စက်ယုံနေလုံယုံနေမှာကိုလိုရင်းတဲ့ပစ္စည်းကိုတွေ့ပြီးတော့ခိုးကျင်တဲ့စိတ်တွေပေါက်လာရင်ငါတဏ္ဍာမှာဥပါဒနာခန္ဓာဖြစ်နေပြီဒုစရိုက်တွေနဲ့ငါကြောင်းရတောင်းတနေတာလို့သိရင်ဒီဟာနဲ့ဘဝဆက်ဆက်အပေလဲကျသွားနိုင်တယ်ဒီပစ္စုပန်ဘဝမှာလည်းဝိပါကဝဲထောင်ကြရင်နင်မယံကိုရင်းဆိုတဲ့ဖြစ်နိုင်တယ်ဆိုတဲ့အတွေ့အလေးပေါ်ရင်ဒုစရိုက်ကိုရမ်းဟုတ်တယ်နော်အဲ့တော့ဒီဝင်းတဝင်းတစ်ခါလေးအတွက်နဲ့မလုပ်ပါနဲ့ဒီဥပါဒဏ်ရဲ့အကျိုးတတ္တိတွေဒီဝိပါကကိုများတယ်ဒီတဘွားတည်းနဲ့မပြီးပါဘူးဟုတ်တယ်နော်ဘာလဲလဲဒီတဘွားတည်းနဲ့မပြီးဘူးကုံဏဒါနလို့ပုဂ္ဂိုလ်မျိုးခေါသုတ္တရာတို့လို့အဲလိုပုဂ္ဂိုလ်မျိုးတွေကဘာတသိန်းပါရမီပြည့်ခဲ့ပြီးသားပုဂ္ဂိုလ်တွေတော့မှဒေါင်ချာဆိုင်သွားတယ်ဆိုရင်သမန်လူသားများဒီဘာလဲလဲပြန်တက်လည်းမရှိဘူးလူဘဝလူခန္ဓာမှာကောင်းမောင်းကြီးကျင်းနေလားခင်ဗျားဟာမုန်းရှိလားယူကားရှိလားစိတ်ချမ်းသာလားချမ်းသာတယ်တိုင်းပြည်ပေါ်မှာမဟုတ်မတရားလုပ်ရတာရှိလားရဲတွင်ကြောက်လားကြောက်ဘူးကြောက်ပါဘူးကြောက်လားကြောက်ပါဘူးမဟုတ်မတရားလုပ်ရတာဘာမှမရှိဘူးလက်ပြတ်တန့်တယ်ဘယ်အချိန်များငါ့ကိုတကားလာခောက်မလဲလို့တွေးရမလို့ဒါကြောင့်ဒီတရားတွေနာဗုဒ္ဓဘာသာတရားတွေပြန်ပွားထုံးရတဲ့နိုင်ငံဖြစ်ပြီးဒုစရိုက်နဲ့လောဘနဲ့တောင်းတာနဲ့ကြောင်းရတဲ့ပူပန်နဲ့ဒေါသနဲ့ကြောင်းရတဲ့ပူပန်နဲ့မောဟနဲ့ကြောင်းရတဲ့ပူပန်နဲ့မာနနဲ့ကြောင်းရတဲ့ပူပန်နဲ့ဒုစရိုက်တွေးနဲ့ဒိဋ္ဌိတွေးနဲ့ကြောင်းရပူပန်မှုတွေပစ္စတေမဟုတ်ကိစ္စနံနောင်နာကမှမဖြစ်ပါစေနဲ့ကွယ်တရားရင်နာပြီးရောဂမအရာတွေဖြစ်ရတဲ့ဆိုရင်မကြိုက်ပါခေါင်းဆောင်ကြိုက်လိုက်ဤမန်ဒီကိစ္စနံဒီလောဘဒေါသမောဟမာနဒိဋ္ဌိဒုတိယဆိုတော့ဤကြောင်းညာတောင်းတာတရားတို့ဒီတုံရှင်းမင်းမောင်ဝင်းသောအာတုံရှင်းမခင်ထွေးကြီးငါညမအာငါတဲ့ဝါငယ်တယ်ဆရာနဲ့ပတ်သက်ဝါငယ်တယ်နော်ကိုင်းတော်ကြီးဒုခင်ထွေးကြီးမခင်ထွေးကြီးတူနဲ့ဆိုရင်ဘုန်းကြီးနဲ့လေသူကဘုန်းကြီးနဲ့သူနဲ့ခုမှပြန်တွေ့တာအမှန်နဲ့ဟိုးလုံခဲ့တဲ့ဆင်းနေတော့ပြန်နော်သူကအစောဆုံးပထမဆုံးတွေ့ပါလေနဲ့သူကဘုန်းနဲ့ကိညာချောင်းချတော့လားခလားပထမဆုံးတွေ့တာရံပေါ်မှာအစအဆုံးတရားသူ့ကားလေးကိုပထမဆုံးရင်စီးဘူးလားကားအဖြူလေးမတ်တူးလေးလားမသိလားမှတ်မရမတ်တူးလားဘာကားတော့မသိဘူးကားတော်ကောင်းတယ်အမေတို့ကိုတော့မသိဟုတ်စကားပြောချင်တာမဟုတ်ဘူးခုမှလာပြီးတော့လုံနေတာနော်တုံးချင်သင်မခင်ထွေးကြီးမအောင်မဖြစ်ပါစေနဲ့ပထမဆုံးချင်ဒါတပည့်တော်ဘူဂျုတ်တော်ဖရားလေကိုကလည်းရန်ကုန်မြို့မှာရောက်ခါကြလေညတာပါတလေးလေးပေါ့ဗျာသူကလည်းရန်ကုန်ရောက်ခါကြနှစ်ယောက်တော့ရန်ကုန်မှာပြန်ခြေချခါကြလေလာတွေ့တာအဲ့ဆယ်နှစ်ကျော်လောက်ကတွေ့ဘူးတဲ့အဲ့ဒီကမှနော်အဲ့တော့ခက်ချောချောခက်လှက်လာပေါ့ဗျာအခုတော့အွားကြီးမဟုတ်ဘူးပေါ့နော်ဟုတ်ပြီလားကိုင်းတော်ကြီးမှတ်မိလားတုံးချင်သင်မခင်တို့ရည်ဒီမာဟုတ်အဲ့ဒီလောဘဒေါသမောဟတရားတွေနဲ့ကြောင်းရတောင်းနိုင်မဖြစ်ပါစေနဲ့ဘယ်လိုဟောတာလဲဘုရားဟောတာညာနာဖြစ်တော့တယ်နော်ဒိဋ္ဌိပြုတ်သောတာသောတာတာခေါင်းဆောင်ဒိဋ္ဌိတွေဝိုင်းလိုက်ဒိဋ္ဌိပြုတ်သောတာတာဟောဒိဋ္ဌိနဲ့မကြောင်းရသောတာပန်ဟာဒေါသလောဘရှေ့နှစ်ခုအနာကဟုတ်လေခင်ဗျာရှေ့နှစ်ခုပါသူကမှားတယ်ခင်ဗျာလေဒေါသနဲ့မောဟပါဆိုတော့ဒေါသနဲ့ဒေါသနဲ့လောဘပါဆိုတော့ဒေါသနဲ့ရာဂလေအချင်းတစ်ခုအနာကံမောဟမာနယန္တာပြီးပြီချက်မောဟုတ်ပြီနော်ခင်ဗျတန်တတိဟိုဘုဂျုတ်အောင်သိနေဒီနေ့ဘုဂျုတ်တန်တတိနဲ့လာကြိုက်နေသလားကောင်းစိုးကြီးနော်မစ္စေစေနောကတတိအဲ့ဒီပစ္စုပန်မှာလည်းရုပ်ဝေဒနာသင်္ခါရသင်္ခါရဒါပဲရှိတယ်လောကကြီးကိုခင်ဗျားတို့အကုန်လုံးကားတွေဖုန်းတွေအခုနော TV တွေအကုန်ထည့်ရုပ်တစ်ခုတည်းထည့်လို့ရတယ်အဲ့ဒီရုပ်တရားကြီးရုပ်ပတိတိရူပံဆိုတော့ဟုတ်ပါဒီလိုတယ်လီဗီရှင်းနေပြက်တာပြက်တယ်နော်ဖုန်းခဏနာပြက်တယ်မေးကြည့်လေတယ်လီဖုန်းခဏနာပြက်တာပဲဦးခင်မနဲ့ဦးကောသနာနဲ့ကောင်းကြောင်းခွက်ပဲဒီပဲဟာမုံဆက်တယ်အဲအော်နဲ့ဗါလဲလူကြီးမင်းဆက်သွယ်တော့ရဲစံဖုန်းမှာတက်ဆင်နိုင်ခြင်းမရှိပါတဲ့ဩမင်းရတယ်ကွာပြောင်ညာနေတယ်ခိုးပဲနဲ့ဒီပဲနှမ်းဖုန်းပြောတာတက်ဆင်နိုင်ခြင်းမရှိပါတဲ့ချိုးရင်တာပဲ The world is not perfect လीဆက်စတော့အဲ့ရုပ်တွေအကုန်လေးယူပဆိုရင်ရုပ်ပတိတိရူပဖောက်ပြန်တယ်ဖောက်ပြန်တယ်ပြည့်စည်တယ်ဟုတ်ပြီနော်ဆိုရင်အဲ့လိုဖောက်ပြန်လာတာဖြစ်ချင်းညောင်းတဲ့ဒီပစ္စုပန်ကာလမှာရုပ်ဝရဏတင်ညာသင်္ခါရဝิญဉ်တွေပဲရှိပါတယ်တဲ့အဲ့ဒါတွေကိုကုံးစော်ကြီးဗါတယ်လေနိစ္စေစေနောကတတိဟုတ်ဗါတယ်လေဒီပစ္စုပန်မှာအောက်ကနေဖြစ်မှာသောတာပန်နေရာဖြစ်မှာသောတာပန်နေရာဖြစ်လိုက်သောတာပန်နေရာဖြစ်လိုက်အဲ့ဒါဆိုရင်ပစ္စုပန်မှာရှင်နေတဲ့ခန္ဓာဥပါဒနဲ့ခန္ဓာ၅ပါးကိုခန္ဓာ၅ပါးကိုဒိဋ္ဌိတဏ္ဏနဲ့မယူပါနဲ့။ကောင်းလိုက်တာဗျာ။ရွှေထွေးကြီး။ခန္ဓာ၅ပါးကိုဒိဋ္ဌိတဏ္ဏနဲ့မယူပါနဲ့။သာကောင်းကြ။ပိစုပန်နေသင်္ခါရီပိစုပန်နေပြသောသင်္ခါရတို့ကိုဒိဋ္ဌိဝသေနာဒိဋ္ဌိဆွမ်းမြင်၎င်းတဏ္ဏဝသေနာတဏ္ဏဆွမ်းမြင်၎င်းမယူလိုက်ပါနဲ့
နော်ဆရာမော်ကြီးပါတယ်လေဒိဋ္ဌိတဏနဲ့ယူလိုက်ပါနဲ့ရပြီလားမှန်ပါရပြီလားအဲ့လိုမယူရင်ဘာဖြစ်မလဲမထွေးကြီးရဲ့ဥပသန္တော်စရိတ်တည်းဥပသန္တော်ငင်းငင်းချမ်းချမ်းဖြစ်ပါလျက်နဲ့စရိတ်တည်းဒိဋ္ဌိပြုတ်သွားတာဖြစ်ခြင်းကြောင့်အတ္တရတ္တိကျင်းသွားတာဖြစ်ခြင်းကြောင့်အောက်ကအောက်ကဖြစ်နောက်ဆုံးတစ်ကြောင်လေးသိကောင်းလေဗျာဒါဘုန်းကြီးအနှက်သက်ဆုံးနော်ဆရာအဲဆရာတော်ကိုကန္နာဘုရားရဲ့ကျေးဇူးတွေသူတို့အဲ့ဒီတုန်းကတော့လေဘုန်းကြီးကကိုရင်လေးကိုရင်တော်ဝါ9လသား6လသားလေးဆရာတော်ကန္နာဘုရားဆရာတော်ဖရာကြီးတွေချတာညံမမိဘူးဟမ်ပါဠိကတော့1342ခုနှစ်က41 42ခုနှစ်42ခုနှစ်သင်ညံတွင်42တောင်မရောက်သေးဘူး1342ခုနှစ်သင်ညံတွင်ကြီးဖြစ်တာဆိုတော့ဒါရံဘုတ်ဘေးရံဘုတ်ဘေးတန်ဝိတော်တေးပစ္စတာတဲ့ပစ္စတာဒီတန်တရရဲ့ဇာတ်လမ်းလေးကိုနှစ်သက်လုံးအကြီးလို့ပစ္စတာဝင်သွားတယ်အာယုံထဲမှာပါဠိကရသွားတယ်ကြီးမယ်ဥပသန္တော်စရိတ်တိဥပသန္တော်မြင်ရမှလည်းငြိမ့်သည်ကြားရမှလည်းငြိမ့်သည်စားရမှလည်းငြိမ့်သည်သွားရမှလည်းငြိမ့်သည်ဒါပဲဆရာတော်ကောသန္တာဥဝင်သောသူနေသည်မြငောက်နေသည်မြတွေသည်ကားပေါ်လည်းရောက်ကောအဲ့ဒါတွေမပါမရှိတော့ဘူးဟုတ်ပြီလားခဏပါတယ်ဥပသန္တော်ကောင်းတယ်ဥပသန္တော်စရိတ်တိသူစရိတ်တိနော်ခမရကိုပြောရင်ယူလို့ပြောရင်သိကွက်ကိုပြောရင်နော်ဥပသန္တော်စရိတ်တိဗါတယ်လေညည်းစွာသွားနိုင်တော့မယ်တန်တရားမှာညည်းစွာခိတ္တကုံကြီးမရှိတော့ဘူးကွာကိုဝင်စွာရဲ့တလားနော်ဥပသန္တော်နိဗ္ဗုတော်ပရိပသပရိပသတော်နိဗ္ဗုတော်ဥပသန္တော်ဆိုကွာပါလေနိဗ္ဗုတော်တဲ့ညည်းစွာသွားနိုင်တော့မယ်ညင်မှလည်းညင်သည်ဆရာမောနိဗ္ဗုတော်လို့ဖွင့်တယ်ဥပသန္တော်ကိုနိဗ္ဗုတော်လို့ဖွင့်တယ်ဆရာမောအဲ့ဒါဒီမှာထားလိုက်တလားညင်မှလည်းညင်သည်ကြားရမှလည်းညင်သည်စားရမှလည်းညင်သည်သွားရမှလည်းညင်သည်ဖြစ်ဆရာမောတို့ပါလေပြပါပြီကိုစောကြီးနော်ဘုန်းကြီးအဲဆရာမကြီးအာရဏပါလေဝရဏဝိက္ခံဘက်တော်လေးဒီမှာရှင်းမယ်ဆိုတာနိဗ္ဗာန်ကထာလေးပြောရင်တည်းချင်းရောအဲ့တော့နောက်တရားဝေါ်တွေညှော်တော့ဗျာဟုတ်လားနော်ဆရာမကြီးမှန်ပါညှော်တော့လာကိုစောဘုန်းကြီးပါရှင်းမယ်လို့လေအေးခင်ဗျာမြင်အပေါ်ဟာလေးမြင်ဖြတ်တာပြီးသွားပြီဗျာဥပသန္တော်စရိတ်တိဥပသန္တော်စရိတ်တိညဉ့်မှလည်းညင်ပါလိမ့်မယ်ကြရမှာလည်းညိမ့်ပါလိမ့်မယ်။ကိုငွေရပြီလား။နော်။ဒါကဓမ္မနုပသနာ။ဒါလို့ဆိုရင်ပြည့်စုံတော့ပြီလို့ထင်ပါတယ်။ဆရာမပြည့်စုံတော့ပါလား။និဝရဏကထာမို့လို့ဘုန်းကြီးအခုဒီနေ့အတိုင်းတားတော့ဗျာ။အကုန်လုံးကတော့ဘယ်ရ။ခန္ဓာကထာပြပါပြီ။အခုအာယရဏကထာကိုစောကြီး။နော်။အာယရဏကထာလေးတွားအောင်။အာယရဏပပ။ဒါကြတဲ့တွန်းတွန်းသွားမယ်10မိနစ်ပဲကျန်တော့လေ။အာယရဏပပ။အေဝံဤတော့ပိစ္ဆကနာဝတိနာဥပါရဏခန္ဓာဤဆောင်မြဓမ္မနုပသနာဓမ္မနုပသနာကိုဝိပဿိတ်တွာဝေဘံပြီး၍သတ္တဝိဇ္ဇရိကဘာဤရေသူအတွင်းအပြင်အာရဏ6ပါး6ပါး12ပါးတို့၌ကောသောရေနော်သက္ကုသောတကန္နဇိဝါကာယတခုပဲရေးမယ်သက္ကုနဲ့ရူပအဲ့တော့သက္ကုံသာသက္ကုပဒါရကိုလည်းပဇာနာတိသိပါရူပေသာဆင်းလို့ကိုလည်းပဇာနာတိသိပါယင်သတ္တရုပယံပရိစ္ဆာဥပဇ္ဇရိတံယောဇနံအဲ့ဒါတွေပြောကြတယ်ကွန်ဘရိုဘရိုရေးမယ်ဟုတ်ပြီအဲ့ဒီနှစ်ခုကိုဆက်သွားလိုက်ဆက်သွားလေဆက်သွားအဲ့လည်းမတန်ရောစင်လို့ကြီးတန်ရောစင်အောက်ကဖြစ်တာဟိဆရာမတရားနားတော်ဟိနော်ဟိုးမှာဘုန်းကြီးတန်ရောစနာတောက်တန်ကိုစောကြီးအဲ့ဒါတိတ်ကောင်းတယ်ဟိုဘက်ကခမရနွားနွားအနဲ့နွားဖြူကြီးလိုက်နွားနဲ့နွားနဲ့နွားဖြူသူတို့တကိုးလေးနဲ့ဆက်ပေးလိုက်မနဲ့နွားဖြူတဘိုးနဲ့ဆက်ဆက်တဲ့ဆက်ဆက်ဖြီအောင်ဆက်ဖြီအောင်ဆက်ဖြီအောင်ဆက်တဘိုးလိုရတာလေအဲ့ဒါထမ်းဖို့နော်ဆရာမကြီးမှန်ပါပြီဟုတ်ပြီနော်ဘာတယ်လဲကောင်းပြီကျွန်တော်ဘာပြောထားလဲဆိုတော့ယင်းစတရုပယံပရိစ္ဆာဩဝဇ္ဇရိတန်ယောဇနံဟုတ်ပြီနော်စက္ကုံစောစက္ကုကိုလည်းပါဇာနာတိသိပါကိုတော့သက္ခာယရဏလို့ခေါ်တဲ့သက္ခုအာယရဏကိုလည်းသိပေးပါဆရာမရလိုက်မှန်ပါဘာလို့သိပေးရမလဲသက္ခာယရဏကိုသက္ခုဆိုတဲ့အာယရဏကိုလည်းသိပေးပါအခုအာယရဏကရာဖြစ်ခြင်းရောက်အာယတနုန်ဤဝိထာရဏဤအာယရဏဤသံတရားတွေကိုချဲ့တဲ့အရာကိုအာယရဏလို့ဆိုသည်ကိုယ်စိတ်ပါတယ်သံတရားကိုချဲ့တဲ့အရာကိုအာယရဏလို့ဆိုသည်ဆရာမရလားတန်အာယရဏဆိုတာဗားတယ်လေတန်ရာကိုချက်တယ်လို့အာယရဏလို့ဆိုသည်ဒါလေးမှတ်ထားလိုက်တမန်ရမတမန်ရမမှတ်တော့အများကြီးပဲအာယရဏတိပဲဒီတန်ရာကိုချက်တယ်လို့အာယတနုန်ဤဝိထာရဏဤချက်တယ်လို့ချက်ရတယ်ကိုကြောအဲ့တော့ကောင်းပြီ
တန်ယောဇနာတော့မှကြည့်လိုက်တဲ့ခါကျတော့အဲ့ဒီတန်ယောဇနာနဲ့တန်ယောဇဏိယဓမ္မရှင်နှောင်တတ်တဲ့ကျိုးနဲ့အချီခံရတာတူသလားတဲ့ဟုတ်တယ်လေတန်ယောဇနာဓမ္မဓမ္မဟုတ်ကတန်ယောဇဏိယဓမ္မတန်ယောဇဏိယဓမ္မဟုတ်ရှင်နှောင်တတ်တဲ့တရားကျိုးနဲ့အချီခံရတာရှင်နှောင်တတ်တဲ့ကျိုးချင်းုံတက်တဲ့ကျိုးအောက်ကအချီနှောင်းခံရတာအချီခံရတယ်ဆရာတူသလားတဲ့အဲဒီလိုပြဿနာတက်နေချိန်မှာဗျာဘုန်းကြီးတွေရဲ့ပြဿနာတက်နေမှာစိတ်ဓာတ်တူကြရောက်လာတာဆရာမောအရှင်မရတော့ဗျာတဲ့မျက်စောဗျာတော့အရှင်မရတော့ပြောတယ်မဟုတ်ဘူးတဲ့အရှင်မရတဲ့နွားနဲ့နဲ့နွားအဖြူနှစ်ကောင်ကိုတဘိုးနဲ့တုတ်ထားပါတယ်တဘိုးနဲ့သိတယ်နော်နွားနှစ်ပြေးနဲ့လှဲ့တဲ့နွားနဲ့တိုင်နဲ့တိုင်နဲ့နွားနဲ့အလှဲ့တဲ့နွားနွားနဲ့နဲ့ပါဠိတွေအတိုင်းပါကာလောပရိပတ်တော်ဩရာရသပရိပတ်တသအတန်ယောဇဏံဩရာတော်ပရိပတ်တော်ကာလတပရိပတ်တသအတန်ယောဇဏံနဲ့ပါဠိကနွားနဲ့နဲ့နွားဖြူကိုကျိုးနဲ့ခြိထားပါလေတဲ့အဲ့ဒါကနွားနဲ့ကနွားဖြူကိုခြိတာလားနွားဖြူကနွားနဲ့ကိုခြိတာလားကျိုးကခြိတာလားဆက်စပ်ဒါနဲ့တို့နဲ့ဘာမှမပတ်သက်ဘူးဟုတ်ပြီနော်ဒုစင်ကွန်းဆိုရင်နွားနဲ့ကနွားဖြူကိုခြိခြင်းလည်းမရှိဘူးနွားဖြူကလည်းနွားနဲ့ကိုခြိခြင်းမရှိဘူးတဲ့အရှင်မရတို့ကျိုးကခြိတာတကောကခြိတာတဲ့သိကုန်လားနော်စိတ်ဓာတ်သူကြီးကပြောတာဘုန်းကြီးတွေကိုတခါတော်ရတာအ내ကအဖြူကိုခြိထားခြင်းမရှိဘူးနော်ကဲဦးကျော်ကလည်းဦးလူမော်ခင်တယ်ဦးလူမော်ကလည်းဦးကျော်ခင်တယ်ပြောင်းတော့တန်ရောစင်တွေ့တာကဦးလူမော်ကဦးကျော်ကိုခြိတာလားဦးကျော်ကဦးလူမော်ကိုခြိတာလားမဟုတ်ဘူးကျိုးကခြိတာဟုတ်ပြီနော်ရန်တက္ကမကအဲကျောင်းမကြီးကကျောင်းဘုန်းကြီးကိုခြိတယ်ကျောင်းဘုန်းကြီးကကျောင်းမကိုခြိတယ်သူတို့ချင်းချင်းခြိတာမဟုတ်တကယ်တော့ကျိုးကခြိတာတော့ပေါ့လားအဲ့ဒါကိုစိတ်ဓာတ်သူကြအရှင်များတို့ခင်ဗျာတဲ့အဲ့တော့ကာလောပရိပတ်တော်နွားနဲ့ကလည်းဩရသပရိပတ်တာနွားအဖြူကိုတန်ရောဇဏံခြိခြင်းမဟုတ်ပါဩရတော်ပရိပတ်တော်ဖြူတဲ့နွားကလည်းကာလတပရိပတ်တာနဲ့တဲ့နွားကိုတန်ရောဇဏံခြိခြင်းမဟုတ်ပါတကယ်တမ်းပြောမယ်ဆိုတော့ဒရုပယံအဲ့ဒီနွားနှကောင်ကိုပရိစ္ဆာကြောင်းပြုပြီးဩဝဇ္ဇတိဖြစ်ပေါ်လာတော့သန္တရကောသန္တရကသနဲ့တန်ရောဇဏံခြိတဲ့ကျူပါဒီတိုင်းပါပဲကိုတော့ဒီတိုင်းပါပဲအောက်ကနှခုဖြစ်မယ်တန်ရောဇဏဓမ္မကိုဖြစ်ထားနော်မှားတာနော်ဒါတော့တန်ယောဇနာဓမ္မခြိတဲ့ကျိုးကသစ္စာထိုက်သည်အချီခံရတဲ့ကျိုးကဝိပဿနာခြိတဲ့ကျိုးကိုပယ်ရမည်အချီခံရတာကိုမပယ်ရပါခြိတဲ့ကျိုးကိုဖြတ်မယ်ဖြတ်မယ်ခြိတဲ့ကျိုးကိုဖြတ်မယ်အချီခံရတဲ့အရာတွေကိုမဖြတ်ပါနဲ့ဟုတ်လားကာဆိုတာကအချီခံရတဲ့အရာကာကိုမမောတဲ့တဏှာကခြိတဲ့ကျိုးတဏှာကိုဖြတ်မယ်ကာကိုမထုနဲ့ဟုတ်ပြီနော်မယားဆိုတာချီနှောင်ခံရတဲ့ကျိုးပါအဲ့ဒီမယားဘုံမမိမဘုံမှာချစ်တဲ့တန်ရောစင်ကျိုးကိုဖြတ်ပါမယ်အဲ့ဒီမိမကိုမတတ်လိုက်ပါနဲ့ဒါလိုသွားမယ်နားလည်မလားဆိုတော့အကုန်းရဲ့ကွန်းဆိုအပေါ်ကလောဘအပေါ်ကလောဘအောက်ကကားဆီရောဥက္ကောတန်လာကလောဘကိုပဲတတ်ပါမယ်ကားမပေးနိုင်ပါနော်ဝေးကြောဝေးကြောမှာကားကောင်းလေးမရှိဘူးမပေးနိုင်ဘူးကျိုးကျော်လောဘပဲပေးရင်ပေးမယ်ခင်ဗျားလောဘတော့ပေးရင်ပေးတယ်မတတ်လားကားကြီးတော့ပေးနိုင်ဘူးနော်မဆရာမကြီးအဲ့လိုသွားတယ်နော်အဲ့ဒါဒီပါဠိလေးကပါဆိုနတ်သက္ခိုရူပန္နံတန်ယောဇနံကိုတော့ရေးစာဓမ္မအကုန်ကြော်လိုက်တော့မယ်နတ်သက္ခိုရူပန္နံတန်ယောဇနံသက္ခိုသက္ခိုပတ္တရာတိရူပန္နံယူပါယုံတို့တွေ့နတ်တန်ယောဇနံတန်ယောဇဉ်မတွေ့ရပါနတ်ဟိုဘောအောင်နည်းဖြက်ပြီဟိုချီးတဲ့ကျူးတွေဖြက်လိုက်အပေါ်ကအဲ့နှစ်ခုကြောင့်အဲ့နှစ်ကြောင့်လည်းဖြက်တို့ကြောင့်လည်းနှစ်ကြောင့်လည်းဖြက်နတ်သက္ခိုရူပန္နံတန်ယောဇနံကျော်ဖြစ်ပါမှာအေးတော်ပြီဟုတ်တော့နရူပါကိုတော့အေးဒီအပေါ်မှာရေးလိုက်ပေါ့နရူပါသက္ခုတ္တသံယောဇနံပြဆရာမောရူပါယူပါယုံတို့သည်သက္ခုတ္တသံယောဇနံအဲ့ဒါဆိုအဲ့အပေါ်ကဆရာကြောင့်ဘယ်လိုရေးမလဲကိုတော့ယူပါယုံကသက္ခုပဒါရကိုမချီတတ်ပါအသင်းကမျက်လုံးကိုမချီတတ်ပါဆရာထင်တာလေးဆရာမောဒီအသင်းတွေကတို့လာချီတာမဟုတ်ဘူးနော်တန်ရောစင်ကခြိတာအခုဆရာတော်ကွာတန်လိုက်အတန်ခမရနာကိုခြိလို့ရလားမရဘူးဘာပဲခြိမယ်တန်ရောစင်ကပဲခြိမယ်ဟုတ်ပါရေးနောက်ကမျက်စိကလည်းမျက်စိကအဲမျက်လုံးကမျက်စိကအဆင်းကိုမခြိတတ်ပါမျက်စိကအဆင်းကိုဘာမှမခြိတတ်တူတူပဲနာသက္ခုရူပနာတန်ရောဇနံနာရူပသက္ခုသာတန်ရောဇနံအဲဒီသက္ခုကလည်းယုတ်မြေရူပယုံကလည်းယုတ်ဖြစ်ခြင်းကြောင့်ယုတ်ခြင်းချင်းမခြိနှောင်းတတ်ပါဘယ်တော့မှမချီနှောင်တတ်ပါကိုယ်ရရလားဒါဖြစ်ရင်ဘယ်လိုလဲတဲ့
ရှင်သတ္တတရူပယံပရိစ္ဆာတထအဲ့ဒီမျက်စိနဲ့အစင်းမှာဒရူပယံအဲ့ဒီနှစ်ခုကိုအကြောင်းပြုပြီးပရိစ္ဆာအကြောင်းပြုပြီးဆန္ဒရာကောဆန္ဒရာကသည်ဩဝိဇ္ဇတိဖြစ်၏တန်အဲ့ဒီဆန္ဒရာကသည်တထအဲ့ဒီယူပါယုံနဲ့စက္ကုပေါ်မှာဆန္ဒရာကောဒါဆိုရင်သူတို့နှစ်ခုပြောင်းပြဟုတ်ပါအာယောရှင်တွေ့ပြီလားစက္ကုနဲ့ယူပါယုံအဲ့ဒီနှစ်ခုကိုရင်စတထဒရူပယံအဲ့ဒါကိုအမိပြုပြီးဖြစ်လာတဲ့သံယောဇဉ်ကသာခြီးတာဒါလို့ဆိုရင်မျက်လုံးကိုလည်းမဖောက်နဲ့စကုကပရိညာတ္တဘာတရားရူပကပရိညာတ္တဘာတရားတန်ရောစင်ကပဟာတ္တဘာတရားဝိပဇာဝါဒီနောသုံးတက်ခဲ့ပါပြီပြီးပြီဘုန်းတော်ကြီးဘုန်းတော်ဒီတော်ပြီဝိပဇာဝါဒီနောစကုနဲ့ယူပါယုံသည်ဤကသိယုံနာသိယံမြေတရားဟု၎င်းတန်ရောစင်တရားသည်ပရိညာတ္တဘာတရားလားပဟာတ္တဘာတရားလားပဟာတ္တဘာပဟာတ္တပယ်ရမယ်တရားဘုန်းတော်ပဟာတ္တဘာပယ်ရဟောပယ်သိအပေါ်သိသိပဲဆိုင်ပွားသိတဲ့သိတဲ့နာကိုသိပယ်တဲ့နာပယ်ရင်နိဗ္ဗာန်နိဗ္ဗာန်ဆိုင်တာကိုမဝင်စော်ရဲ့သိတဲ့နာတရားကိုသိအောင်လုပ်မယ်ပယ်တဲ့နာတရားကိုပယ်နိုင်ရင်ဆိုင်ရောက်မယ်တရားတွေပေါ်ပါလိမ့်မယ်ဒါပဲကိုတော့ညှို့ချုပ်ပြီးကိုရောင်သွင်းပြီးအရဏကထာတရကွန်တော့သိတဲ့နာတရားကိုနည်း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 အမလီ7မိနစ်ပဲကျန်တော့ဒုက္ခပါပဲသိတဲ့နာတရားကိုသိ၍ပယ်တဲ့နာတရားကိုတွန်းပြပယ်တော်ပဲလျင်ဆက်ရအောင်မယ်တရားနော်ဒါပဲလေဆက်ရအောင်မယ်ပန်းနေစိတ်ကြံဒိဋ္ဌံမြောက်ပြီးမို့ကိစ္စံဒီနေကြီးကိုလည်းဆင်ញံသေးသေးကိုလည်းညံ့ညံ့အမှန်မှန်သံပင်ထားကြတာကြောင့်ဟုတ်ပြီနော်ပဏိတ္တဤပဏိတ္တဤမဟာပညာတကုံထူရကုံတော်လူရှင်အပေါင်းအရိယသူတော်ကောင်းတို့သည်ကိစ္စံဒီဟဲ့တရားတွေသည်ဆင်ញံကြောင့်အမှန်ဤကံလို့ဝေဖန်ထောက်ထူကြသဖြင့်နေရီကိုလည်းဆင်းရင်သေးသေးကိုလည်းညံ့ညံ့အမှန်မင်းသံပင်ထားတာကြောင့်ဟောနောက်ဆုံးတော့နိဗ္ဗာန်လိုလာရတယ်ကုန်တော့ဤဒါပြောတာကိစ္စဏီခွန်တော်ဟုတ်ပြီနော်ပယ်လင်းဆက်ရောက်မိတရားကိုသိပါလိမ့်မယ်ဆက်ရောက်ပဲတရားဆက်ရောက်လိမ့်မယ်ဆက်ရောက်မိတရားကိုဆက်ရောက်လိမ့်မယ်မြောက်အချင်းချင်းမရှိတော့ဘူးလေဟောဆက်ရောက်မိတရားကိုဆက်ရောက်လိမ့်မယ်ဆက်ရောက်မိတရားတို့ဆက်ရောက်ပါလိမ့်မယ်ဟောဤဆရာမပြီးပြီနော်အဲ့ဒီဆက်ရောက်သိတဲ့နဲ့တရားကိုသိရင်ပယ်တဲ့နဲ့တရားကိုပယ်တာကမဲ့ခင်ကိစ္စလို့ဆိုသည်ဟောကွန်တော်ပါလေအဲ့ဒီကုလေးကိုအဲ့ဒါလေးအေးအဲ့ဒီကုလေးကိုပါလေအဲ့ဒါမက်ကိစ္စလို့ဆိုလိုက်အဲ့ဒီကိစ္စကိုမက်ကိစ္စလို့ဆိုသည်ဟုတ်လားဆရာမစကုထောရီတာဝါအာဘာဒကရအိဋ္ဌာရမဏံကာမတာရဝတိနအာတာရယတောအဘိနန္ဒနတောကာမရာဂသံယောဇနာဥပ္ပဇတိကိုအောက်ကားဖြစ်မယ်ဟုတ်စကုနဲ့ယူပါယုံတိုက်ဆုံလိုက်ပြီးဟုတ်ပါလေအဲ့ဒါဟိုအပေါ်လေးနဲ့ကိုက်ရင်စကုနဲ့ရူပါယုံဆရာမသိပြီနော်စကုထွားရဲစကုထွားရဲနေအဘာရံကရံအိဋ္ဌာရမဏံစကုထွားစကုနဲ့ယူပါယုံတိုက်ဆုံးပြီစကုရူပယုံတိုက်ဆုံးလိုက်တဲ့အခါမှာအိဋ္ဌာယုံတို့ထင်ရင်အနိစ္စရဲ့လို့ဒါပြီဟုတ်ပြီနော်ဒါပဲလေအဝိဇ္ဇာပိဋ္ခာဆိုဟုတ်တယ်မိစ္ဆာမြုပ်ထင်ရင်အိဋ္ဌာလို့ထင်လျင်စိတ်မဝင်ရောမှာဒါတော့ဒါပြောတာဘုန်းတော်ဟုတ်တယ်အနိစ္စကိုအဲ့တော့ခုနကတော့အဝိဇ္ဇာပိဋ္ခာဆိုမိစ္ဆာမြုပ်ထင်ရင်အိဋ္ဌာလို့ထင်ရင်စိတ်မဝင်ရောမှာအဲ့တော့ဒီဥစ္စာကြီးကိုအိဋ္ဌာယုံလို့ထင်ရင်ကာမတဝကာမတဏဟောလာပြီစကုနဲ့ယူပါယုံတိုက်ဆုံးရင်အိဋ္ဌာယုံလို့ထင်တယ်ကာမတဏသွားပြီဆရာမကာမရကကာမတဏကာမသံယောဇဉ်ဟောတဏနဲ့သံယောဇဉ်လေးလိုက်ဟောသံယောဇဉ်ကတာဟုတ်လို့အဲ့ဒီအာယတနာပေါ်မှာသံယောဇဉ်ဆရာတို့ဆရာမစက္ခာယတနာပေါ်မှာဘာဖြစ်သွားလဲအိဋ္ဌာရမဏိဟောအနိဋ္ဌာယုံအလိုမရှိတဲ့အာယုံလို့ထင်တယ်အနိဋ္ဌာယုံလို့ထင်တယ်အဲ့အိဋ္ဌာယုံမှာရည်သည်မလီးဟာဘုဘက်ကလည်းမရည်နဲ့တော့အနိဋ္ဌာယုံအနိဋ္ဌာယုံလို့ထင်တယ်လမ်းသွားတဲ့အာယုံလမ်းသွားတဲ့အာယုံဆိုပြီးတော့အိဋ္ဌာယုံထင်နေတာလေဒါကြောင့်အာလုံးသချင်းတွေအကုန်လုံးဒီထဲမှာပဲရှိတယ်ဒီထဲမှာပဲရှိတယ်ခင်ဗျားတို့စိုက်သလားဩစိုက်သလားခုံပေါက်နော်အနိဋ္ဌာယုံလို့ထင်ရင်ဘာလဲလဲပရိက္ခာသံယောဇဉ်ပြီးသွားပြီချုပ်ချုပ်ပြီးကိုယ်ကြိုက်တာချုပ်တော့တရကွန်းတော့ပရိက္ခာသံယောဇဉ်အနိဋ္ဌရမဏိအနိဋ္ဌယုံနဲ့ကုတ်သတော်အမျက်ထွက်လိုက်သောခြင်းအမျက်ထွက်လိုက်ခြင်းကြောင့်စိတ်ဆိုးလိုက်ခြင်းကြောင့်ပရိက္ခာသံယောဇဉ်နဲ့ပရိက္ခာသံယောဇဉ်ဒီဥပ္ပဇ္ဇတိဖြစ်ဤစိတ်ဆိုးလိုက်တာဖြစ်တာအနိဋ္ဌအိဋ္ဌယုံတို့ထင်ရင်ချစ်မယ်အနိဋ္ဌယုံတို့ထင်ရင်စိတ်ဆိုးမယ်နော်ဟုတ်လားကွန်းတော့ဘုံလင်အပြစ်ချစ်လင်အကျိုးမြန်လို့တော့တာအဲ့တော့ဘုံလင်အပြစ်ပရိက္ခာသံယောဇဉ်နဲ့ညီမယ်ချစ်လင်အကျိုးပရိက္ခာဗာလေကာမသံယောဇဉ်နဲ့ညီမယ်ဖြစ်တော့မုံလင်အပြစ်ချစ်လင်အကျိုးမြင်လို့တော့တရားမြင်လို့ရင်ကျင်တဲ့ကိုကျင်တဲ့နေတယ်လေဖြစ်ဖြစ်အောက်ကဖြစ်ဟာငါ့ရှင်ပါအဋ္ဌာယုံလို့ထင်တာကာမတဏအဋ္ဌာယုံလို့ထင်တာစိတ်ပရိကဟုတ်ပြီဒီလိုလွန်အောင်ကျုပ်ပါဠိတော်ကြီးဆရာမဒဂရာကြီးတိုင်းပြောနေတာနော်
Tabitwa mango in your eating aramana, we bow with on tomato at eat. Ha. Mangago, tabitwa tan, you go bedu di in your. Mangago, tabitwa tan, you go bedu di in your. Namarabado puku di eat an aramana, di ayum yugu. We bow with don yanying at tomato, son in maleduki, miniato. A look, fatin in your manata, yosin, soya me. No, now go with oi. Lao me. Eat a rubaramana, eri ayon di nason do, and kaimere look, Nabi. ไข่เนื้อเด้อันเนดาสิเด้อไข่เนื้อเมียเด้อันเนดาสิเด้อันเนดาสิเด้อไข่เนื้อเด้อไข่เนื้อเด้อลูกมาเทียนไล่ตัวเด็กที่วันเนี่ยลูกตัวยิ้มนี่นะตัวมาเทียนเลยบ่มียิ้มนี่มันต้องว่าเชียงยังไม่ใช่เราต้องมันเนี่ยไปจานเลยเด็กที่เด็กที่ตั้งยังเจนต้องไปดูแต่ส่วนอะไรอายุเลี้ยงก็เด็กสนุ่ยโน้มัยง่าห่างเอาจากมือกุศลยังเด็กที่เดียว อ๋อตุ้มยาดีเลยรู้สึกแบบเช็ดแต่ดีกูภาษาการีสั่งมีเรื่องคารุงว่าหรอแต่ช่วงพงศ์นี้เดียวก้าวมาลิงครูใช้กี่ตัวเช่นไม่ยี่บ่าวพงศ์นี้เช่นยังไงกูก้าวไปยาวเลยครับภาษาการีสั่งมีเรื่องจริงยามาบีมาพงศ์นี้มันมองงาดีเลดิงงาดีเราชีเดงาดีเราต่อ half a million ชีเดพงศ์นี้เรามางาก้าวสี่เดียวงาละป่าละเลยเอามานาเทตัวไอ้เข้าไปเนาะก้าวสี่เดียวก็โอเคก้าวออกมาเทตัวมานาตายเอาเลยไอ้การีขยันเนี่ยเทตัวเอาเลยที่การีตายเลยก้ามาตายเอาเลย ที่เขาอู้ว่าแต่สิ่งเดียวไม่ใช่นั่นเองมั้งที่พอปริยัติเอาเลยฮะก้อนนี้สิ่งนั้นเป็นสิ่งที่พี่นายน่ะว่าละก้อนจ้ะเอาไปเนาะน่าตัวเอาไหมไม่รู้สิ่งใดเลี้ยวสิ่งใดเนาะน่าตัวเอาไหมอีเดนรูปันอีเดนรูปารมันอะไรอยู่บ่ายอย่างนี้อะไรกาจีดีแต่โดนลูกคอตระหนักลูกคอที่อายุยี่ดีจ้าลีโลมาลีโลตัดตัวลีโลจ้ามาตัดตัวลูกทิ้งจ้ามาจ้ามาตัดตัวลีโลจ้ามาตัดตัวลีโลจ้ามาตัดตัวเมียพี่ลีโล จำมาตัดตัวลีโลจำมาตัดตัวเมียพี่ลีโลลีโลบ่เบี้ยจำมาตัดตัวเมียพี่ลีโลตั้งแต่ยาวุ้ยกิซาตั้งแต่ยาวเวนวุ้ยกิซาวุ้ยกิซาตั้งแต่ยาวเจนยาวไปละจำมาละเนาะอายุรีน้องข้าหน่อยเอร่าอยู่ซาเลงของเราตีลาบราปรามาดาโนโดรีเย็นอะไรมือเลือกผู้ละเลือกผู้เลยเนาะ ตีลาบราปรามาตาสัญญาเจนจารีเลวโลจารีเลวโลดีโลพิจารยุสัยเองเข้าไปเนาะนี่งอเขาบอกว่ากูโกงไอ้ตัวนี้ตัวนี้อยากจะมาซื้อดีดูมาว่าโชคดีพูดมาบริษัทเดียวกับพี่เลยอะไรอยู่ยุ่งไรเด้ยุ่งไรเด้ตัวบีตีลาบราปรามาตาสัญญาเจนเอาไปจ่ายเลยเนาะอะไรเด้อนั่นรู้แล้วไหมโกงตัวนี้นั่นรู้แล้วไหมเซ็นเซ็นไม่ได้ไปโกงว่าอย่างพี่ก็เลยนั่นรู้แล้วนั่นรู้ตัวนี้เด็กๆ อ๋อว่าจะเจอรูปอะไรมันเองน่ะเลยโยฮารีงานยังอะไรสิ่งนี้ดีงานการดีงานจ้างดีตุ้มยาดีมายาวาจีเนไอ้ตาตาโยเจนตัวแบบนี้งานนั้นยาจีเนมิสเตอร์ยาตาโยเจนตัวแบบนี้ตัวแบบนี้ทุกข์เขาเนาะเสียโมเสียโมเสียโมตาโยเจนจูเซมิวเข่งไงโชว์ใจลูกโชว์ใจโชว์ใจลูกเสียมายังตัวแบบนี้บีบีอะไรก่อนจ้ะงานนั้นยาจีเน่ฮะ ไปเบี้ยวก็ได้ไม่รู้เลยง่ายพอได้เลยแต่ว่าเราดูเรื่องมันยาวจริงเนี่ยไอ้ตาสัญญาจริงงาตาเลยง่าอุตส่าห์ดูมีอันเนี่ยมาสั่งจริงมั้ยมิสเตอร์ยาสัญญาจริงปีวีเออไอ้เรื่องนั้นก็ไอ้สัญญาจริงเสวนาเนี่ยพิเศษเสียสัญญาจริงนั่นตัวเองมีเงี้ยอยู่พอไปว่าวีเนาะพอได้เนาะใช่แล้วดูดอพอก็ยืดไปดูน้องก้อนจ้ะไอ้เราที่วิจิตรศิลปะปรามาตาต้องกว่าเราต้องนู่นจริงจู่ก้อนจ้ะพูดประมาณนี้คนนั้นเนี่ยน่ามาเพี้ย เด็กที่เย่วิจิตรศิลป์เย่ศิลปะปรามาตาดีวิศิลป์ต้องมีเลยเด็กที่เด็กที่เขาก็ยี่วิจิตรศิลป์อ๋องาด้วยตั้งแต่ยาด้วยตลีด้วยศิลปะปรามาตาชอบอยู่เพราะงาด้วยแล้วงาด้วยส่วนงาส่วนจุ่ยตั้งแต่ยาจุ่ยก็เลยส่วนมันลงมาบอกที่มาดอกโอ้เด็กที่มันก็งางาส่วนจุ่ยงาส่วนจุ่ยตั้งแต่ยาจุ่ยงาจุ่ย ตอนนี้อายุยี่สิบเลยทุนนั้นเสียนะสุดเลยจะเลยจูเลยจะเลยทุนนั้นเสียนะมีอยู่เปล่าจูเลยจะเลยทุนนั้นเสียนะจูเลยเย่จะเลยทุนนั้นเสียนะจบอีกเนาะอะไรเอ๊ะแต่ไม่ใช่อะไรอ่ะปูปาร์ว่าอะไรเนี่ยตัวเป็นเช่นอะไรปูปาร์ว่าเอ๊ะต้นนู้นจริงจูพี่ติดชีโร่ถ้าตอนนั้นผมมีตัวเดียวสักครั้งจะนั่งในมารีไหมจะพูดอีกหนึ่งเดียวทำไมนุบัตนาที่มาเรียนนี่ที่ทำมาวิเนาะเสียมวยเนาะเช่นไรล่ะ Kami ada ayat nak bawa mah, kena baca. Ani tiru sahur, dah wenok.
Ani dirosa uradi, when I do. Ani dirosa, Saku Bomado Lagong, Ayon Bomado Lagong, Ani dirosa, Tidin elemami, Tanan elemami, Wiradi, Nilay di Shida. Nasa Kinzi, Logi, Logi, Saku Ruba, Saku Tora Ganazima Kaya, Manau Swado, a twin iron at Chopan and Lagong. Rubayon Taranganaya, then put up by on Damayon Lukore, a pin iron, a pin iron Chopan and Lagong. Eri Loga Aboma, Kinzi Bagumiana Ubariadi, Maswellando. Maswellan, Dati Choyin, Totavantana Choyin, Tame Jame, Dati Choyin, Tatana Bumido Yame, Tana Choyin, Bauna Bumido Yame, Pivi, Hobila, Pivla, Ani Birosa, we had a tea. I don't know how Bab or night. Dati Tanarupi, Mami, Lady Shido, Conavarade, Yira Yira, Dit, Parade, I don't know how Bab, I don't know the Santa Baboma. Dati Tanarupi, Mami, Lady Shido, I don't know Santa Baboma. Lady Tanarubi, Mammy, when Lady Shido, he's a hook up here. No, no, the troll yard here. Lady Tanarubi, Mammy, when Lady Shido, Hobila. Hobina. Lady and Mammy, Tatana Bumido, Sami, a point, and my daughter, and the Galima don't know. Lady and Mammy, Tatana Bumima, need me. Tanana, Mammy, and Pawana, Bumigo, Yami, Lagoda. Lady and Mammy, Tatana Bumima, she may. Tanana mammy, Pana, Umi, my shime, Shamayavida. No, Tatura song of Aya, near the Arabo, European Nazi Zama, no? Kunae, near the Arabo, no? Drop Pivari. Ani Birosa were at the Nasa, can you look at Uber Yeti? Yaman, a swan in Yi Uber and Ebayandit was Zari Maranat Dambawi. A new Bara Umusan is Zari Maranat Denkayi. Uber and Ebayandit was Zari Maranat Dambawi. A new Bara Umusan is Zari Maranat Denkayi. สารีมรณัตตมะเวมวยเตตุกะผิดเป็ดตันเตยะโกผิดเสียดะกุนโนอุบารณะเนอุบารณะเตยะ 4 นิพพานโตลายะดิกุโนอีนิพพานดาจะบาสิลูกสุกาวเนี่ยสุเปยเนี่ยตะกะนี้เตยะตะเป็นเนติตัมมาบิอศีรันตันตยาชีก็တော့ตนาตันตยาโกตวงเมตนาโกตยองนะตองนันเนมิมุเมนนะตะโรกงศีอะสุเกมิเมมุโกปงปิยเมมุโกปงปิยกุโตโกเมียงสุกองมุโกเมียงจินตัตตวะกองมะกองอจองกันกะราสิมันโตติ ကန္နနမိကန္နနံပါစောရာကတော့လောကအစကားမြန်နာနေမိညာနာနံဖာစောရာကတော့ကောရမဖျားရှင်ရဲ့တရားဟောပြလို့ထားခဲ့တာကအန္တရာဏိဘိက္ခုယမန္တယမိဝေါ်ဝေရမသင်္ခါရအပမရိနသံဘာရိတာဘိက္ခုစပန္နတ္တ 看到了一诺一阿古罗什么，这个名本门给阿弟弟，本妈妈的，不要紧。俺的这段时间话里人啊，没有没那位对象也没事故，再追着某个也得骗。看到了一诺一阿古罗什么，这个名本门给阿弟弟，咱的伊人的一口卡卡拉奈，哇，固定那用冰牛送的，一共咱们一年多外，苗都欧康皮啊。 ที่วังเชียนนั้นในวันนั้นวันสามีเสด็จเชิงอะไรไหนโอ้ยินดูยารนาตัดเลยอาหูกรุณาตัดทัดเส้นชะตาหรืออาอามันเดียมีตัดดีเดียอดีมามาอย่างลูกที่นั่นเสียเสียยิ่งไม่ยารมุกเอวังเป็นข้าราเส้นดาวราเป็นมาเจียนโตเข็มเสียไม่ใช่ในมาเรไม่ยานในมาเรดีดมาอยู่วันนั้นขนาดยารุดีวยารมาพิเศษยินดูว่าเสียบาบีกุอีวยารมา ลิกะเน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 เนเพกาเลมะเสเพกาเลมะเสไม่นามุเทศยะตะเมียเวสิทธังชะยะวีโรอนิสสวะตะโรวะระกาทุกขังวะตะโรวะระกาอนัตตังวะตะโรวะระกาอัปปมารีนะสิกะนิโหระตะยะกะตะริปะทังตะยะตะริปะทังสุระอัปปมารังมะเมระตะยะทัตวะเพยปรินิพพานสังฆานิโรงเปียวกะระสะกาลีมัตตาโรวะอัปปมารีนะมะเมมะลโยมะโปมะสะเมียนเมียนะตะริตะยะภิญ
သမ္မသင်္ကေတရှိကြကုန်ပြီဖြစ်၍သမာရိတံပြည့်စုံရကြပါကုန်လောသမာရိတံမြင်ရမှလည်းမမေ့နဲ့ကြားရမှလည်းမမေ့နဲ့ဒီလိုဟောတဲ့တရားနဲ့ပြောမယ်ကာယမှလည်းမမေ့ပါနဲ့ဝေဒနာမှလည်းမမေ့ပါနဲ့စိတ်တွေမှလည်းမမေ့ပါနဲ့ဓမ္မယုံမှလည်းမမေ့ပါနဲ့ဓမ္မနုကတံမှလည်းမမေ့ပါနဲ့မြင်ရမှလည်းမမေ့နဲ့ကြားရမှလည်းမမေ့နဲ့သံရမှလည်းမမေ့နဲ့သွားရမှလည်းမမေ့နဲ့နာရမှလည်းမမေ့နဲ့ထိရတွေ့ရသိရတို့မှလည်းမမေ့လိုက်ကြပါနဲ့မိတဲ့ဝါဒနာတွေကိုမိတဲ့ဝါဒနာတွေကိုတနေ့မကြံမကြံသတိဆောင်ကြပါကုန်တော့ဩဒီကနေ့ပြန်မြဓမ္မသံဆင်းရင်ကျင်းပါရဲ့ဌာနတို့သတိပဒံတရားကိုလိုလားခုံမင်းစိတ်ကောင်းရှိနာယူမှတ်သားကြကုန်တော့တရားနာပိဋကတော်သူတော်ကုန်သူသည်အပမရာခောတတိတရားကိုလက်ကမ်းထားနိုင်ကြပါစေကုန်တော်တတိယနေ့ယခုငါညတိုင်းတိုင်းစီပူရရှိရသောကုသိုလ်ကံစေတနာသည်ဒုက္ခခတ်သိမ်းဆုံးငြိမ်းရမှန်းမြတ်နိဗ္ဗာန်၏ရရန်ရောက်ကြောင်းထောက်ပံ့ကောင်းသည်ဖြစ်ပါစေသာအရှင်ဖေယားဤကောင်းမှု၏ဖို့ပါကကိုမိဘဆရာစင်မျိုးညာတကနတ်တိဝါနှင့်ဒီမီပိုင်သာမင်းရဇကို၎င်းငါညတိုင်းတိုင်းငါညတိုင်းတိုင်းဓမ္မဒါနဓမ္မဒါနကုသိုလ်ရှင်ကုသိုလ်ရှင်မိသားစုမိသားစုငါးစုတို့ကို၎င်းငါးစုတို့ကို၎င်းတရားနာတရားနာပိဋကတို့ကို၎င်းပိဋကတို့ကို၎င်းအဓိကထား၍ဓိကထား၍32ဂုံနေ32ဂုံနေဝိနည်းများစွာဝိနည်းများစွာသတ္တဝါတို့အားသတ္တဝါတို့အားအမြတ်အမြတ်ရကြပါစေသင်္ဃဝေဤအမြရာ၍ကိုစိတ်နှဖျားကျမ်းမာစံသာစွာဖြင့်ဝမ်းမြောက်ဝမ်းသာသာဓုနှုတ်မောဟောနိုင်ကြပါစေသောတရားနာပိဋကတော်ကိုကိုယ်စိတ်နှဖျားချမ်းသာချမ်းသာရမှုကြပါစေ